Alo Mingalava Bhaya Dine Saniya Sela Nadao Nase Drenlani Nile Nanai Sangamini J. Libido Basic English Grammar Chicken English Dada Grammar Dingaza Mia Sadin Baramabia Online Majiju Lila Jagondo Ningamanga Mia Leve Mingalava Sunday Dingle Alo Goes in about Jama Chanda Video Yoshin saw Piatan Kede Lube Maybody, no? Get the video did the meeting answer Liga as we all see MBTI how to write reasons or the Halidwame. Araga Samina Yaji Meso in Blau Merua Mero Nibo is out loud at the Jaunari is out of Madon as at though Pineji Mesoino, Pioneer, Corazon and Nibo, Pine Base or really PDF fine, no? Get early Madwag in the Bureau, she are motivated to Nakushima Janigali. Maybe I live at Dobby Bam. Hodea, Nebioke did it. Now I see my she is a grown dweller. Do or die, sir, do that. Do or die, Bajiba. Do or die, sir, Barbalesra. That's the situation in which you must take a big break in order to avoid failure. I must say, my dear man. Do or die, sir, Bamalo Biomessino. At the Ajiro de Bayali, Bajiba Type what time as a level, do or time at the Jivachame. No, the Malasham Manasre, the Bobo, do the Rabado, low day, Tidebo, Dines Rabado. They no more or show Peters in the ball. No? So, a situation in which you must take a big risk in order to avoid failure. In order to avoid failure, Jasho Murigo, the Bureau of Balobrasoin, Sound Rebel. Shemiamia go big alama. In order to avoid failure, the Salaman body, no, Middle Salaman body. Saulagio, no, Saulagiliani, I'm a Saudaman Baulam Baula. Jiba. In order to avoid so, in order to thread down the demo, in order to do that. The lawyer and the low, like ye, Benamaro, yeah, Benamaro. Benamaro, Sadi by like Melly, I gene may have Benamaro. Tauta be a man in order to do the Benamaro, Tauta. Tabudo in order to a long as a long like ye like Bala. Balona or Saturday. Saturday by the Rula Tiny Bemi. Sada Nilamati, Sama Nilamati Baloma. Emaji, in order to avoid failure, Jasho Murigo shall level yen, in which you may take a big risk, Menga, a big Jima, Rix or Baro. Yeah, bigger Jima, the Rico Veda, Bajima. So Zamurigo, Babera. You must take you are a situation in the group. I'm a situation in which you must take a big break in order to avoid failure. Chasho Murigo, in order to avoid about Sound Wede, failure to Chasho Mu. That is like matter. In order to avoid failure, Chasho Murigo Sound Wede, in which you must take a big break or a somebody, you are a situation in Chini. Divertical died. Divertical died, Kama, do or die to Pura Lesra. Did it Diama? Chashomu, Shan Level Mala, Meadow Atama Baby,
တနက်ကင်ဝါတဲ့တိုက်ပွဲတိုက်တယ်မလို့တနက်ကြီးကင်ပြီးတော့သူများပြစ်တာကိုခံမှာလားကိုကသူများတဲ့ဥအောင်ရင်ပြစ်မှာလားအဲ့ဒါဘာလို့ဖို့လဲအဲ့မှာ in order to ဆိုတာရှာကြည့်စာကြည့်ဖတ်ကြည့်လိုက် in order to avoid failure ပြော in order to avoid failure ပြောအဲ့ဒါကြာရှုံးမှုတွေကိုရှောင်လွှဲဖို့ဆိုတာမင်းတို့မသေးခြင်းလို့ပေါ့ဟုတ်တယ်မလားကိုပြစ်သက်ခံမှာဆိုလို့ကိုကရင်ဆုံးပါလို့တော့ပြတ်တတာအဲ့ဒါကို in order to avoid failure လို့ခေါ်တယ်ဒါလေးတစ်လုံးတော့ကိုယ့်ဘာကိုရအောင်မှတ်ပေါ့စာသင်တဲ့အခါဆိုတော့ရှားရှုံးမှုတွေကိုရှောင်လွှဲဖို့ဆိုတော့ဥပမာပေါ့အခုကဘုန်းကြီးတို့မှာကိုဗစ်ကာလစီကံတွေတင်းထားတယ်ဒါလည်း in order to avoid failure ရှားရှုံးမှုတွေရှောင်လွှဲဖို့ဟုတ်တယ်မလားရှားရှုံးမှုဆိုတာကိုဗစ်ကာလမှာကမင်းတို့လှုပ်ချင်တာလှုပ်ကမြင်းကြောချင်တာထားချင်တာထားတယ်ဆိုရင်ဟုတ်တယ်မလားတကယ်လို့မြန် positive ဖြစ်သွားပြီးထားပါတော့မင်းတို့တွေဒုက္ခမရောက်ဘူးလားအ ਨੇ များတော့ဒုက္ခရောက်မယ်မင်းတို့လည်းမဟုတ်ဘူးဘသူဖြစ်ဖြစ်ဒီမှာတဘာဖြစ်အကုန်ဒုက္ခရောက်မှာသဘောပေါက်လားအဲ့လိုမျိုးဒုက္ခရောက်မဲ့အရာတွေကိုတဲ့ရှောင်လွှဲဖို့အတွက်ဒါပြောတာဘာတော့အဲ့လိုမျိုးရှောင်လွှဲဖို့တဲ့ in which we might take a big risk ဆိုတာငါတို့တွေစွန့်စားမှုတွေလုပ်ရမယ်ဆိုတဲ့ situation အခြေအနေတစ်ခုမှာပြောတယ်ဘာကိုပြောလဲဆိုရင်ဒီဘက်က do or die ကိုပြောတာဘာကိုပြောတာစကားတစ်လုံးနဲ့ပဲရှိတယ် do or die နော်အသေးသေးအသေးချေဆိုတဲ့အဓိပ္ပာယ်အခုတပည့်တို့လည်းပဲစီကံကိုအသေးချေလိုက်နာရမယ်သဘောပေါက်လားဒီဒူအော်တိုင်းဆိုတဲ့စီကံကိုအသေးချေလိုက်နာရမယ်ဒီကာလမှာဒီစကလုံးလေးကိုမင်းတို့ပြောရမှာသဘောပေါက်လားဘယ်နေရာမှာဘာဖြစ်ဖြစ်အလုပ်တကူလုပ်မယ်အခုပညာရေးပေါ့ပညာရေးကိုဆွန့်လွတ်သွားမလားဆွန့်လွတ်တယ်ဆိုတာဒါဒူတာတိုင်းလားတိုင်းတကယ်လောက်တာပါတော့ဒူအချင်းတွေရမှာမင်းတို့ဒူအော်တိုင်းပဲဒါကိုမင်းတို့သိရမှာငါကိုယ့်ဘက်ကိုအားငယ်လာတဲ့အခါဟိုစားတင်တယ်စားဖတ်တယ်စားလေ့လာတဲ့အခါမှာအားငယ်သွားတဲ့အခါမှာကိုယ့်ကိုပြန်အားပေးဖို့ motivate ခေါ်တာပေါ့ဟာဒူးတော့တိုင်းပဲငါစားမလို့ရင်တော့ဒူးဖြစ်မလားတိုင်းဖြစ်မလားအဲ့ဒါဆိုရင်မလို့ဟိုပြပြချင်တာနော်စွန့်လွတ်မှုတွေကိုလုံးရမယ်ကြိုးစားရမယ်ဒါပြောတာနောက်တစ်ခါပါတော့ do or die situation for me to survive ဆိုတာတပြည့်တော့အခုဆိုရင်အဲ့ဒါကလုံးဆို do or die situation for me to survive ဆိုတာ as you are we survive ဆိုတာရှင်သန်ဖို့ဒါလေးချောက်ရေးပေါ်မှတ်ထားဖို့ဘုန်းကြီးအော်နေမင်းတို့ကငေးချင်တာငေးနေ do or die situation for me to survive ဆိုတာပါတော့ to survive ဆိုတာရှင်သန်ဖို့အသက်ရှင်ဖို့ for me ငါအတွက် do or die situation ဆိုတာသေမလားရှင်မလားဆိုတဲ့အခြေအနေဆိုလိုချင်တာကအခုညီလေးတို့အခုတပည့်တို့နေတဲ့ကာလကကိုဗစ်ကာလစီဒါ do or die situation ပဲပြောကြည့်ပါ for me ဆိုတဲ့နေရာမှာ for us လက်ထည့်လို့ရတယ်ပေါ့ to survive ဆိုတာရှင်သန်ဖို့မင်းတို့ငါတို့ရှင်သန်ဖို့အတွက်အခုချိန်နေသည်တကယ်ကိုဘာဖြစ်နေတဲ့ချိန်နေတော့ do or die situation ပြန်ပြောဒါလေးတွေပြောတာတခါလေးရအောင်မှတ်တာနောက်တော့တစ်သက်လုံးရအောင်ဆွဲအောင်လုပ်ပါတယ် do or die situation တစ်ခါဆိုဆိုစမ်းပါအခုတပည့်တော်ဒီလိုကာလတွေရောက်နေတယ်တပည့်တော်အခုကိုဒီလိုကာလဆိုတာကိုဗစ်ကာလနော်ဟိုကူးစက်မှုတွေပြန့်နေတယ်များနေတယ်နော်ဆိုလိုချင်တာကဒူးဆိုတာကစီကံကိုလိုက်နာမလားဒိုင်းစီကံမလိုက်နာတော့သေခံမလားဒီ situation ဆိုတာအခြေအနေဒီနှစ်ချက်ပဲရှိတယ်တော်ကြီးပဲရောက်သွားတော့ပြန်ပြော do or die situation ဆိုတာဘာတော့ဒုသရကဘယ်တော့စီကံဒီမှာဒီနေ့ကာလမှာဆိုဘာတော့ဒုသရဘာတော့စီကံလိုက်နာမလားဒိုင်းဆိုတာစီကံမလိုက်နာလို့ဘာလို့တာတော့သေမလားအဲ့ဒီ situation အခြေအနေမှာပဲရှိနေတယ် for me ဆိုတာ for တဲ့ငါတို့အတွက် to survive ဆိုတာဘာတော့ရှင်သန်ဖို့ဒီနေ့ရှင်ဘုရားတို့တပည့်တော်တို့ရှင်သန်ဖို့အတွက် do or die situation တကယ်ရောက်နေတယ်ဟုတ်ပါလားဟိုစစ်သားတွေဆိုလည်းပဲကာလာတစ်ခုကိုကြည့်စစ်သားတွေတစ်ခုစစ်သားတွေပေါ့နော်စစ်သားတွေတက်စကန်ချထားတယ်သူများလာတိုက်မယ်ဟုတ်တယ်မလားအဲ့ချိန်မှာပြန်ခုခံမလားအသေးခံမလားဒီနှစ်ခုပဲရှိတယ်ဟုတ်တယ်မလားအဲ့လိုအခြေအနေပြောတာဟိုနောက်တစ်ခုကပညာရေးပဲပြောပညာရေးလည်းပဲမင်းတို့ do or die ပဲ situation ပဲပညာရေးဆိုတာလည်းပဲဆိုလိုနေတာကပညာရေးကိုလေ့လာလိုက်စားမလားဆက်ပြီးတော့ဒီလိုကာလမှာ do ပေါ့ဆက်လုပ်မလား
ဒါမှမဟုတ်ပညာရေးဆုံးလုပ်ပြီးရွာပြန်ပြီးတော့အေးစေးမလို့ဆောင်ချုံပြီးသင်္ကန်းချုံပြီးအိတ်မလားပေါ့ဒိုင်းပေါ့ဟုတ်တယ်မလားအဲ့နှစ်ခုတစ်ခုခုပဲအဲ့ situation မှာဒီလိုတို့ရောက်နေတယ်ဆိုတာကိုဒါဒီနေ့သိစေချင်တာနော်နောက်တစ်ခါဒူအော်ဒိုင်းအထမ်းဆိုတာတို့က ATTMP အထမ်းဆိုတာစ조사မှုအထမ်းဆိုတာဘာတော့စ조사မှုအဲ့ဒါဒူအော်ဒိုင်းအထမ်းဆိုတာလည်းပဲတေးရှင်အမြစ조사မှုပဲဒီလိုတို့ဒီစာပေလေးလာတယ်ဆိုတာလည်းပဲဒူအော်ဒိုင်းအထမ်းပဲဒီကိုဗစ်ကာလအခုလိုပေါ့စီကန်းနဲ့တင်းတင်းကြပ်ကြပ်နေရတယ်ဆိုတာလည်းပဲဒါဒူအော်ဒိုင်းအထမ်းလို့ခေါ်တယ်သဘောပေါက်တယ်နော်ဒါကိုချင်းချင်းပြောလို့ရတယ်သူတို့ဘာလည်းပြန်မျှဝေလို့ရတယ်နော်စီကန်းလိုက်နာမလားအသေးခံမလားဒါလေးကိုပဲဒါအတူကောက်ပေါ့ကြိုက်ကြယူလို့ရတယ်ဒူအော်ဒိုင်း A situation that is extremely important and failure will present a big problem. A situation that is extremely important ဆိုတာလုံးဝအရေးကြီးတယ် that is extremely important အရေးကြီးတယ်ဆိုတဲ့အခြေအနေတစ်ခုဒါပေမဲ့ဒီနေ့ကာလပေါ့အခုကာလတနိုင်ငံလုံးတစ်ကမ္ဘာလုံးခြုံကြည့်အောင်ကိုเจ้าနဲ့လည်းခြုံကြည့်အောင်ဒါကအရေးကြီးတာမကြည့်ဘူးလားအဲ့လိုမျိုးအရေးကြီးတယ်ဆိုတဲ့ situation အခြေအနေတစ်ခုတဲ့ MV failure will present ဆိုတာကြာရှုံးမှုတွေက will present ဆိုတာရလာလိုက်မယ်failure ကြာရှုံးတဲ့ will present ဆိုတာအဲကြာရှုံးမှုဟာ will present ဆိုတာရလိုက်မယ်နော် in a big problem ဆိုတာပြဿနာကြီးငယ်တွေနဲ့ဆိုလိုချင်တာကပြဿနာကြီးတွေနဲ့ဆိုတော့ဒီဒူအော်တိုင်းမှာကိုကရင်ဆုံးလောက်မလားလက်ဦးမှုယူမလားတော့မပါတော့မလို့အသေးခံမလားအဲ့လိုမျိုးပေါ့အသေးခံလိုက်တဲ့ကြာရှုံးမှုပေါ့လက်ဦးမှုမယူနိုင်ဘူးဆိုရင်တော့ဒီလိုတို့ကပြဿနာတွေနဲ့ရင်ဆိုင်ရမယ်လို့ရှင်များများပြောတာဟုတ်တယ်မလားအခုဒါကအခြေအနေရေးရမှာမင်းတို့အဲ့လိုပြောပြတာပညာရေးမှာလည်းအဲ့လိုပဲဒူအော်တိုင်းပဲစာလို့ရင်လို့မလို့ဘဲနဲ့ရောင်တော်နဲ့အချိန်ဖြတ်တန်းသွားမင်းတို့40 30ကျော်40ရောက်သွားရင်သိသွားပြီနော်မတူးခဲ့လို့ဗာပြတာလဲမတူးခဲ့ရင်ဗာပြမှာတော့ဒိုင်းမယ်မတူးခဲ့ရင်တော့ဒိုင်းလိုက်မယ်ဒါကိုပြောတာဒါကြောင့်မို့ဟိုပြဿနာတွေနဲ့ကြုံလိုက်မယ်ဘာမှမလုပ်ခဲ့ရင်တပတ်ပါရနော်နောက်တစ်ခါကျတော့တလုံးနော်ထဲ fire or flight ပြော fire or flight ဒါလေးကလည်းဘာပြောလဲဆိုတော့ဒီစာထဲမှာမနက်ကလည်းသူတို့ motivate ပေးထားတယ် fight ဆိုတာကတိုက်မလား or တော့ flight ပါတော့ပြေးမလားဒါလည်းပဲခုန situation အခြေအနေလိုပဲတူတူပါပဲဒူအော်တိုင်းနဲ့တူတူပဲ fire flight ဆိုတာအနေနဲ့ကြုံလာတယ်ဆိုရင်သူတို့ကရင်ဆိုင်မလားထွက်ပြေးမလားဒါပဲပေါ့လားခုလိုအခက်အခဲတွေကြုံလာတဲ့ကံသူတို့ကဟိုအခက်အခဲကိုရင်ဆိုင်မလားကဲအခက်အခဲကိုရင်မဆိုင်ဘဲနဲ့ထွက်ပြေးမလားအခက်အခဲဝေးရပြေးမလားဟုတ်တယ်မလားဒါပေမဲ့အခုကိုဗစ်ကာလတန်ဃာတွေအများကြီးနဲ့သူတို့ဆက်ပြီးတော့စာချစာစင်လုပ်မလားစုံကုန်းတွေဒီလိုပဲရှာမယ်ခက်ခဲပါစေဟုတ်တယ်မလားဒါက fight တာဘာလို့တော့ flight လောက်တယ်ဆိုတာလွယ်လွယ်လေးပဲပြေးတယ်ပြန်တယ်ဆိုတာပြေးတယ်ဆိုတာလွယ်လွယ်လေးပဲကြောင်းပိတ်တယ်ရှင်ပြရဲ့ပေါ့ပါရှင်ပြတို့ကိုရက်ကိုဒေသကိုစိတ်ချမ်းသာစွာပြန်ကြပါရှင်ပြတို့မိဘတွေဆရာသမားတွေကျွေးလိုက်မယ်အဲ့ဒါကဘာလို့လဲ flight ကြောက်လို့မလားအဲ့တော့ do or die တော့ fight or flight အဲ့အချိန်ကြီးဆိုတာတို့ကြုံနေရတာနော်ဒါတို့နောက်ဆုံးပြောရမယ်ဆိုရင်ဟိုတိုက်ပွဲတစ်ခုကိုဝင်တိုက်တဲ့လူကနော်တိုက်ပွဲတိုက်နေတဲ့ကာလမှာမင်းတို့ထမင်းကောင်းဟင်းကောင်းစားဖို့ဘယ်သူမှဘယ်စစ်သားမှလည်းမျှော်မှန်းဘူးဟုတ်တယ်မလားမင်းတို့လည်းပဲဒီလိုပဲပေါ့အချိန်တစ်ခုမှာဒီလိုမျိုးကြုံနေတဲ့ကာလမှာဟင်းကောင်းကြီးပဲစားဖို့မျှော်မှန်းမဲ့ကာလမဟုတ်ဘူးသဘောပေါက်တယ်မလားကောင်းကောင်းစားဖို့မျှော်မှန်းတဲ့ကာလမဟုတ်ဘူးဒါပေမဲ့တို့အိန္ဒိယမှာဆိုရင်နော်ဘယ်ကာလပဲဖြစ်ဖြစ်အိန္ဒိယမှာကြောင်းတက်ခဲ့တယ်သီလင်္ကာမှာကြောင်းတက်ခဲ့တယ်နိုင်ငံရေးချမ်းမှာကြောင်းတက်တဲ့ဦးစင်းကိုရင်ဘုန်းကြီးတွေမှန်သမျှဟင်းတစ်ခွက်အများဆုံး2ခွက်ပဲ3ခွက်ဆိုတာမတောင်းတနဲ့ဘယ်သူမှလည်းမချက်ကျွေးဘူးမတို့ပတ်စံချီအောင်ချက်မကျွေးဘူးပေါ့တယ်မလားအလောက်ချုပ်ခံပြီးဘယ်သူမှမချက်ဘူးခန်းသီးတစ်ခွက်ဆိုခန်းသီးနှက်လိုက်မယ်ပြီးအောက်ကဟင်းကြိုချီရင်တစ်ခွက်သွားပြီနော်တပတ်မှတစ်ချိန်ပဲသူတို့တက္ကသိုလ်နေခဲ့တယ်တပတ်မှတစ်ချိန်ပဲအသားငါးဆိုတာစားတာတနင်္ဂနွေပဲတပတ်ပေါ့လားအဲ့လိုအခြေအနေမှာသူတို့ကဖြတ်တန်းခဲ့ရတယ်မပေါ့ရနော်ဆိုတော့သူတို့ပြောကြတာ fight or flight ပဲဟိုငပိနဲ့စားရင်စားပြီးသူတို့က fight မလား flight မလားဒါ fight မယ်ဆိုတာဒီလိုမျိုးပေါ့ဟိုစီကံလိုက်နာပြီးတော့ပညာရေးတွေဆက်ချီတတ်မယ်ဒါမျိုးပြောတာအဲ့လိုမှပေါ့ flight လုပ်တယ်ဆိုတာပြန်တန်းသွားတယ်ဆိုတာအဝေးပြေးတယ်ပြောတာမပေါ့လားတော့ပြန်ရောက်မယ်ပြီးသင်္ကန်းချုံပြီးအိတ်မယ်စွန်းစားမယ်အိတ်မယ်ဒါပဲရှိတော့တယ်အဲ့ဒါဆိုတော့ဒီမှာလွယ်လေးပဲမြန်ပြောပြမယ်နော် firefly response ဆိုတာလည်းပဲမှတ်ထားမယ် response ဆိုတာတုံ့ပြန်ချက် ISPONT ဆိုတာ PON ဆိုတာပါ response ဆိုတာပါတော့တုံ့ပြန်ချက်ဒီနေရာမှာသူတို့ firefly response ဆိုတာရှိတယ်နော် firefly ပါတော့ response နော်အခုပေါ့တို့ကာလာပြတဲ့ရှောက်တယ်ဆိုရင်ဒါနော်တို့စာဆက်မသိဘူးပြေးမယ်ပြန်မယ်ဒါကဘာလို့ဆိုတော့
ဘာ response 5 response လား flight response လား flight ဒါမျိုးလေးပေါ့ကိုယ်ဆက်ပြီးတော့ရဲမွန်လုံးမယ်ဒါပေမဲ့လုံးတဲ့ခါမှလည်းပဲစစ်သားတွေလို့ပေါ့စစ်တိုက်တာတနက်တစ်ချက်ပြစ်တဲ့ရုံနဲ့ရမလားတတိရှိတယ်လို့ပြောရင်ရမလားတတိရှိတယ်လို့ပြောရင်မရဘူးတနက်ပြစ်တဲ့ရုံနဲ့မရဘူးရေအခြေအနေကိုသုံးသပ်ပြီးတော့ဝတ်တင်ဝတ်မဲ့မောက်တင်မောက်မဲ့ကာကွယ်ယူတင်ယူရမယ်ဟုတ်လားအဲ့လိုပဲသူတို့ကလည်းပဲ fight တင် fight တယ်ဆိုတာက fight တယ်လို့ fight တယ်ဆိုတာမှာအကာအကွယ်ယူတင်ယူရမယ်ဝတ်တင်ဝတ်ကမယ်ငုံတင်ငုံရမယ်ဆိုတာဘာပြောမလဲစီကံလိုက်နာတင်တဲ့ချိန်လိုက်နာရမယ်ဟုတ်တယ်မလားငတ်မဲ့ပြတ်မဲ့ဆိုတဲ့ကာလမှာလည်းပဲပါတော့ငတ်တွေပါတော့ခံနိုင်ရမယ်ဒါမှသာလျှင်ဒါ fight or flight စိတ်သက်ဖြစ်သွားမှာနော်ကဲနောက်တစ်ခုလေးသွားကြည့်စင်ကောဆင်ပြောကြည့်ပါစင်ကောဆင်ပြောကြည့်ကျွန်တော်ကြော်သွားလိုက်နောက်မှသူပြီးတော့စာအုပ်ထဲမှာစာအုပ်တဲ့ခါကျမှသူပြီးတော့ဘာသာပြန်လေးသိချထည့်ပေးမယ်စင်ကောဆင်ဆိုတာလည်းပဲဘာလဲစင်ဆိုတာနစ်မြုပ်တာဆွင်းဆိုတာဘာတော့စင်ကနစ်မြုပ်တယ်ဆွင်းဆိုတာကူးခတ်တယ်ဒီစကားလုံးလေးတွေမှတ်တာစကားပုံဒါစကားပုံတွေပြီးတော့ motivate စကားပုံတွေဒါအင်္ဂလိပ်စာလေ့လာရင်းနဲ့သွားသင်သွားတဲ့ဟာတွေပဲနော်စင်ကောဆွင်းဆိုတာစင်ဆိုတာဘာလို့နင်းမြုပ်တာအော်တော့ဆွင်းဆိုတာကူးခတ်တာကူးမြောက်တာပေါ့လွတ်မြောက်တာပေါ့ဥပမာမာဇနကတော့ထုံးတော့ပေါ့မာဇနကတော့မလားနော်တင်မောပြတ်တယ်သူ့မှာဒီလိုပဲတွေးတယ်ဟုတ်တယ်မလားစင်ကောဆွင်းပြောကြည့်ပါနစ်မြုပ်ခံမလားနစ်မြုပ်ပြီးတော့ငါသေးကွာခံမလားအသေးခံမလားတော့ပေါ့ဆွင်းဆိုပြီးတော့ပါတော့ကုခတ်ပြီးတော့လွတ်မြောက်တဲ့လမ်းကိုရှာမလားဒီလိုမျိုးချင်နေပေါ့ဒီနေ့ကာလပဲဒီတိုင်းပဲစင်ကောဆွင်းပဲဒါပြောလို့ရတာပဲတို့တို့ကနစ်မြုပ်ခံမလားဘဝတစ်ခုကိုကဲတောတောင်တွေဒေသတွေမှာတော့မို့တစ်ခုခုပေါ့နော်ဟိုဘာမှမလုပ်ဖက်နဲ့ပေါ့အဓိကတော့တောရောက်တောင်ရောက်ပေါ့ဘေးရောက်ပေါ့လေမြို့မှာလည်းပြီးတော့လည်းပဲဘာမှမလုပ်ဖက်နဲ့စင်ဆိုတဲ့နော်ဘဝမှာဘာမှအလုံးမလုပ်တဲ့ဘာတော့အချိန်လေးကုန်နဲ့စင်ဆိုတဲ့နော်နင်းမျိုးမှုနဲ့ဖြတ်တန်းမလားဆွင်းဆိုပြီးတော့ဒီလိုဘာပဲပြောပါတော့ရသလောက်ကုခတ်မလားဟုတ်တယ်မလားအဲ့ဒါမျိုးအချိန်တွေမှာဒီလိုကစင့်ကောဆွင်းကိုအားငယ်လာတဲ့အခါကိုလည်းပဲပြန်ပြီးအားပေးငါကဒူးော်တိုင်းပြန်ပြောဒူးော်တိုင်းနောက်တစ်ခါ fight ကော fly စင့်ကောဆွင်းဒါလေးတွေကမတကယ်ကိုတို့အားပေးရမယ်စကားလုံးတွေပေါ့ကိုအားပေးတယ်တငယ်ချင်းအားပေးတယ်တငယ်ချင်းစိတ်တက်ကြနေတယ်ရဒူးော်တိုင်းကွာဘုန်းကြီးပြောတာလေရမင်းလည်းသိနာပဲဟုတ်တယ်မလားမသိဘူးဘုန်းကြီးပြောတာမပြောနဲ့စင့်ကောဆွင်းဆိုတာရှိတယ်ရဒူးော်တိုင်းဆိုတာရှိတယ်နှလုံးနဲ့ပဲမင်းနော်ဒီကာလမှာတို့ဒီလိုမှမင်းဟို fight or flight ပေါ့ဒီလိုမျိုးမှတို့တွေကဟိုရင်မဆိုင်ရဲဘူးဒီလိုမျိုးမှတို့ကကြင်ကြမကန်နိုင်ဆိုရင်တော့ပါတော့ဟုတ်တယ်မလားတို့တွေကဒိုင်းနဲ့ရောက်သွားမယ်သေလိမ့်မယ်ဘဝကနင်းမြုပ်သွားမယ်ဟုတ်တယ်မလားဒါမှပေါ့တယ်နော်ကဲနောက်တစ်ခုဘာပြောလဲဆိုတော့ failure or success entirely by one's own effort တစ်ခေါက်ဆိုပြမယ် failure or success ပြောကြည့် success မဟုတ် success က succeed လို့ပြောမယ် succeed failure or succeed ဆိုတာ failure မဟုတ် fail or succeed fail ဆိုတာကကြာရှုံးမှုပေါ့ကြာရှုံးတည်ပေါ့ဒါ fail ဆိုတာဗတ်ကြီးကြာရှုံးနေ succeed အောင်မြင်တယ်ဆိုတာကတဲ့ entirely ဆိုတာလုံးဝကြာရှုံးနေအောင်မြင်တယ်ဆိုတာလည်း entirely လုံးဝပဲ by ဖြစ်ပေါ့ once တစုံတစ်ယောက် own effort ဆိုတာနော် one own effort ဆိုတာတစုံတစ်ယောက်ရဲ့ပေါ့ one ဆိုတာတစုံတစ်ယောက်လို့ပြောမှာနော်အမှ apostrophe ပါတယ် apostrophe s ကပါတော့ e once ဆိုတာပါတော့တစုံတစ်ယောက် e မင်းတို့ apostrophe တခါသင်ပြီးတယ် adjective ဘာ adjective တော့ဘာပဲ adjective one ဆိုတာတစုံတစ်ယောက် e တဲ့ own ဆိုတာကိုယ်ပိုင် own ဆိုတာပါတော့ effort effort ဆိုတာပါတော့ဝိရိယအားထုတ်မှုကိုပြန်ပြီးတော့ဒီ file လေးတွေနားထောင်တဲ့အခါဒီအကြောင်းလေးတွေကိုပြန်ပြီးတော့ဖတ်ပြတဲ့အခါကျရင်ဒီလောက်လေးရရင်မစိုးလေမင်းတို့ကလည်းဘုန်းကြီးကပြောတာပဲရှိတယ်ဘာမှလည်းအဓိပ္ပာယ်မရှိဘူးဆိုတော့ဘာထုမှပြောပါလေကုန်တာပဲရှိတယ်မှတ်တဲ့နာလိုက်မှတ်ပါလို့နော်ကြာရှုံးတဲ့အောင်မြင်တယ်ဆိုတာတစုံတစ်ယောက်ရဲ့ကိုယ်ပိုင်ဝိရိယပေါ်မူတည်တယ်ဝိရိယနဲ့ဘာတော့သက်ဆိုင်တယ်ပြောတာတပတ်ပေါက်လားနော်မင်းတို့တွေခုနပြောတဲ့ဟို fight or flight do or die ပေါ့အဲ့လိုခြေနေဒီအကုန်လုံးကဘာနဲ့ဆိုင်တာတော့မင်းတို့ရဲ့ဝိရိယနဲ့ဆိုင်တယ်နောက်တစ်လုံးသွား3မျိုးရှိသွားပြီအတွဲ3မျိုးရှိပြီးသွားပြီ do or die ပြောစင်ခေါ်စင်3မျိုးဒီမှာအတွဲလိုက်လာပြီ make or break ပြောကြည့် make or break
အတန်တွဲက make or လည်းထွက်ရ make call အတန်တွဲထွက်လည်းရ make or break ဆိုတာ make ဆိုတာလောက်တာကွာ make ဆိုတာမလို့သိရပါတော့လောက်တယ်မကြခင်ဒီဘက်တွေဒီ action ဘက်တွေလာလိမ့်မယ်နောက်ဒီနေရာသွားဆိုနေရာလောက်ဆိုရောက်ပြီ break ဆိုတာပါတော့ကျိုးပြတ်တယ်ပျက်စီးတယ်ပေါ့ကွာတီးဆောက်မှလားအပျက်စီးခံမလားဒါမျိုးပေါ့ဒူးတော့တိုင်းနဲ့ခက်စင်စင်ပဲသဘောတယ်နော်အသိရှိမပြောတော့ဘူးကွာအလုံးလုံးမလားနော်အလုံးမလုံးပဲနဲ့ပျက်စီးခံမလားဆိုတာဘဝကိုအလကားလေလွင့်ခံမလားဒါမျိုးလေးတွေပေါ့နောက်တစ်ခုသွား now or never ပြော now or never ဆိုတာလည်းပဲဒီလိုပဲဒူးတော့တိုင်းလိုပဲအခုစ조사မလားအခုလုံးမလားအခုတိုက်ပွဲဝင်မလားသို့မဟုတ် never ဘယ်တော့မှမဖြစ်တော့အမလို့တော့ဘူးဘယ်တော့မှခွင့်လန်းရှိမှာမဟုတ်တော့ဘယ်တော့မှမလို့ဘာမှဖြစ်လာမှာမဟုတ်ဆိုတဲ့သဘောကိုယ့်ဘက်ကိုချိန်ဆပြီးယူတော့သဘောပေါက်တယ်မလား now or never ဆိုတာအကဲအခုကဲတပည့်တို့ကအခုကိုဗစ်ကာလမှာအခုစီကန်းလိုက်နာမလားဟုတ်တယ်မလားအခုတပည့်တို့ကဟိုပြောမှဆိုတော့စီကန်းလိုက်နာတယ်ဆိုတာစီကန်းပဲပြောနေလို့ခက်နေအောင်မယ်တပည့်တို့ကကိုယ့်ကိုအခုချိန်ဒီမှာဆင်ကျင်ပြီးတော့နော်အတိတရားနဲ့နေမလားဒါမှမဟုတ် never ပေါ့ဘဝမှာဘယ်တော့မှလူလုံးဘာတော့မလာတော့ဖြစ်တော့ဖြစ်ခံမလားဒါပြောပြတာနော်ကဲအဲ့ဒါတော့သူကဘာပြောချင်တာလဲဆိုတော့ကြည့်ဒီတမျက်နှာပဲရှိတော့ if you say now or never ပြန်ပြော now or never အဲ့တော့ is တကယ်လို့မြန် you say မင်းကပြောတယ် now or never now or never လို့ပြောတယ်ဆိုတာကတဲ့ you mean that something must be done immediately ဘာပဲပြောချက်ချင်းလုပ်ရမှာပြောတာ something ဆိုတာ you mean ဆိုတာ that something တခုခုက must be done လုပ်ကိုလုပ်ရမယ်တခုခုကိုလုပ်ကိုလုပ်ရမယ် immediately လို့ခေါ်တယ်ပြောကြည့်ပါ I am immediately immediately ဆိုတာချက်ချင်းကိုလုပ်ရမယ်ပြောတာလုပ်တဲ့လုပ်ကိုချက်ချင်းလုပ်ရမယ် because it's not done immediately that there will be another chance to do it နော်တကယ်လို့မြန် if not done immediately တော့ချက်ချင်းမြန်မလုပ်ခဲ့တဲ့အတွက်ကြောင့်တဲ့ because it's not done immediately ချက်ချင်းမလုပ်တဲ့ကြောင့်နဲ့ there will not be another chance to do it နောက်တဲ့ chance ဆိုတာလာမှာမဟုတ်ဘူးဒါပါတော့တိုက်ပွဲတစ်ခုပဲရှင်များများကိုပြောတယ်ပေါ့တိုက်ပွဲတစ်ခုတိုက်တယ်တိုက်ပွဲတစ်ခုရှေ့ရောက်သွားပြီတိုက်ပွဲတိုက်ခဲ့မှာဟုတ်အခုမတိုက်သေးပါဘူးကွာဆိုပြီးတော့ရန်သူကိုပြောလို့ရမလားညငါဒီကမတိုက်သေးဘူးဒီနေ့ငါသမင်းကောင်းစားမထားသေးဘူးအားမရှိသေးဘူးမတိုက်သေးဘူးဆိုရင်နောက်တစ်ခါတိုက်ဖို့မလို့ခွင့်ရတော့မလားနော်မလို့မနေပေါ့နော်ဒါလောက်သိပြီအခုလိုမျိုးပေါ့အခုလိုပါပဲဒီလိုကာလာမျိုးမှာသဘောပေါက်လားဒီလိုကက်ကာလာမှာဒီလိုကအဲဒီလိုနေရတယ်ဒီလိုရှင်သန်နေကြတဲ့ကာလာမှာဒီလိုကနောင်းနေပါပဲဒီချိန်မလုပ်ဘူးကွာကိုဗစ်ကာလာငါတို့ဘာမှမလုပ်ဘူးသဘောပေါက်လားအခွင့်အရေးရနေချိန်မလုပ်ဘူးစားလည်းမလုပ်ဘူးအဲဒီနေတယ်တော့မဟုတ်ဟိုကိုရက်ကိုရိသမာနေတယ်ဘာမှမလုပ်ဘူးခုနပြောသလိုပေါ့ရဟန်းမလို့သူပြောတာပေါ့အဆောင်သင်္ကန်းချုပ်အိတ်တယ်တို့ပါတို့လူတွေဆိုလဲနော်ဒီဘက်ပြောတာက home stay မှာအိမ်မှာနေတာဟုတ်တယ်အိမ်မှာနေပြီးတော့သူတို့ကလည်းအိမ်မှာအလုပ်လုပ်ပေါ့အလုပ်တင်တာဟုတ်တယ်မလားဆိုတော့ဒီနာကစာသင်သားရွယ်ကျောင်းသားရွယ်တော့စာလေးပါလေးလုပ်ပေါ့ဟုတ်တယ်မလားဒီဘက်ပြောချင်တာနော်အတင်းကျပ်ကြီးဟိုပြင်ထွက်ပြီးတော့စာလိုက်ပါစာတက်ပါလို့ပြောနေတာမဟုတ်ဘူးတဲ့နော်ဒါကြထင်လဲလွဲနေအောင်မယ်ဘုန်းကြီးကထင်ဒါကြီးပဲပြောနေတယ်လို့မယ်ဆိုတော့ဒီနာကိုယ်အခွင့်အရေးရနေတဲ့အခါမှာနောင်ဆိုတာယခုလောကမှာပေါ့မနှက်ဖန်ဆိုတာအချိန်မဆွဲနဲ့မလို့စကားပုံလေးကြားဘူးတယ်ဟုတ်တယ်မလားဒီနေ့လုပ်တဲ့ဟာဒီနေ့လုပ်မနှက်ဖန်အချိန်မဆွဲနဲ့မနှက်ဖန်ဘာဖြစ်တော့မသေးချဘူးအဲကြောင့်မို့နောင်နေပါလို့စကားလုံးပေါ်လာတယ်နော်ကဲအဲကြောင့်မို့ဒီလိုပြောမယ်ကဲအဲ့ဆိုဒီလိုပြောထားတဲ့စကားလုံးများပါပြီကဲပြောညီတို့ဘာတွေအောင်ပြောရသလားနော်ဆိုတော့ပြန်ပြောမယ် do or die ရယ် fight or fly ရယ် sink or swing ရယ် bake or make or break ရယ် now or never အဲ့စကလုံး၅လုံးပေါ့ဒီအတွဲလိုက်လေးတွေမျိုးကြက်တာလုံးဝကြက်တာကွာလုံးဝကောင်းတဲ့ရအောင်လုပ်တာအမြဲတမ်းဒါလေးလျှောက်တွေးနေတပတ်ရနော်အဲ့ဒါမင်းတို့ဘဝမှာတော်တော်လေးကိုနေပြလိုက်မယ်တို့ဒါမင်းတို့ကိုကြီးပွားနှီးပေးတာဟုတ်တယ်နော်ဘုန်းကြီးလက်ကားထိုင်ပြီးអော်ပြီးတော့လက်ကားချပြီးတော့ဘာသန္တရနော်သူများပြောခံမှာအဲ့ဘုန်းကြီးကမိစ္ဆာဒိဋ္ဌိနော်ဘာမှလည်းမဟုတ်ဘာသာရေးမသိပဲနဲ့ဟုတ်တယ်မလားဟိုအင်္ဂလိပ်စာလျှောက်ထိုင်သင်နေတယ်သူကိုယ်သူဟုတ်မလားမှတ်နေလားဘုန်းကြီးလို့ပါလားစာချပါလားပါဠိစာတွေသင်ပါလားလို့ပြောတဲ့လူတွေပြောတယ်ဆဲတဲ့လူတွေဆဲတယ်ထားတော့ဒါတွေပြောပြတာကအဲ့လိုပြောပေါ့
a Biocan, Jaga, the Bro Chimia, or Biodes, Chimbia, the water Dessa, tis a long along kind, long what Chiwari. No? Coma, Behe maybe anger is a weak times or a shida lame, anger is a bola lame. Colemo, Gumida, the good engaging. Hodamla, Biro, near as strong of a mere as strong, a mere and Brahma, or have a stream of Brahma, mere, Swany, Pinima, Luraima, Ludarima. Alloche, my Biro, mere, Abia, do or die. Hodamla, do or die, Umabo, Yoga to Kanzania, do or die, to Yada. No, the Yugo Yoga Odua, or Kukamala, Yoga Penny Kalarama, Yoga Odua, Kukamala, Kakwemla, Domo Balomla, no, a day gamla, do or die, fire or flight, no, single, swing, baro, make or break, now never. These are long alone, you need a lady, no, Kubango, Lilada, get the beauty need the maintenance. I'm a Sabajaye, Baye, Obajaye, Comlime, Mana, Playtime, Raising, so we do the Rusa Sanity, Popiake, as we all see MPT Abokwa, Yogi, as we all see MPT as a Sabaja, Bay, Object, Comlime, Mana, Playtime, Raising, so we are Yogi, Pianso, as we all see MPT. Online ma Laila, you can imagine the council as we all see MPT. Dalia Nisharema Swaniam as we all see Raji MPT. Emma Ascabaro, Savage Buiga Oga Siga Naroga Amaga Piga Tiga Aga. So, some of bad to build up away, no? Senai, in the summer, Senai Yeme, the Chigama, Sabajabi, object, man, a time reason to me. So, I wajama, I saw the idea about a son and Waja Yedanima, the video of Chimia, Sabaja Yeboni, and Yoga Buddha, thinking Buddha. Bottomla. Chimia, Sabaja Yebon, Dimla. Umaba, subjective pronoun, Tabaro, subject years of Baro, subjective pronoun, Bralochiro. Subjective pronoun Konalon Bairo. I, we, you, they, he, she, it. I, we, you, they, he, she, it. So the subjective pronoun Konalon and the video of Bioke Bude. The Babarana. Oh, Betty Johnson, a good brother, think a baby, Babadi, no? Badu be ye, Badu ha, Namobi Wimana. Subject I will you there, he she is, I am, you are, he is, she is of your Dwebula. Badu have my level, I have, you have, she has, Mathingabula. Subject Bioga Bibi, Bala Bioga Bibi, Loye, as we below, oh, Jamala, they will see John or Lagabi, Caesar Baro, compliments are Barbaro, a pagan. Baba, I have whatever Janoma Babino. She there, here, Janoma, she there, Bashidaro. The Gabizola. Nabedonagama, I have a phone, Babaro, Janoma, Pondolo, she there, I have a car, Babaro, Janoma, Cardly, she there, Daga, a car or a phone or a baro, a pig and compliment. But I am Janodi Pide, he is to the Pide, she is to the Pide, I'm a leve Pide, so I'm your better, Pide, Babidaro, the Gabizola. Duma Pidegua, Nalodan Bimla. He is to the Pide, subject banner or she wanted. The Babana, Senator John of Pedware, David Mapizo, the Babana. She is, we are Baba. General Pejare, the brother Elisama, Mino Biabude, the South of the Camara Balame, not a Bian job with me. Sabajaye, Baye, nearby Mabiola. No, a Sana Mahava, Mahava, in Babo. Sana, Waja the Jondi, Madame, Waja the Jambi Bobo. As we all see MBDA, Demabe, Chile, Waja the Jambi Bodo, so Idama, as we all see MBDA, and there's a subject in Baba, Madame. Subject Baba, Shimano, a Sana Mahava, subject and Babo. Subject and Baba Melobio, the Oleve Jimena. He do the Tabaido.
subject is ဖြစ်သည်အဲ့ဒါပါတော့ but he is သူသည်ဖြစ်သည်ပဲရှိသေးတယ်စကားပြည့်စုံလားစမ်းတဲ့တော့ပြောတယ်စကားမပြည့်စုံသေးဘာမှအဓိပ္ပာယ်မပြည့်သူသည်ဖြစ်သည်ပဲရှိတယ်ဘာမှအဓိပ္ပာယ်မရှိဘူးဘလို့မှလည်းဖတ်เสียရလဲအကြောင်းမရှိဘာမှလည်းဟိုဝါကြလည်းမပြီးတော့ဘူးအဲ့လိုဖြစ်နေပြန်ပြီအဲ့ဒီမှာဒီလိုတော့သူသည်ဖြစ်တယ်ဘာဖြစ်တာတော့စကားပြည့်စုံအောင်ဆိုပြီးတော့ he is a monk a teacher ဟုတ်လား a driver အနည်းဆုံးထည့်ပြရတယ်မလားအဲ့ထည့်ပေးတဲ့ရလဲပါတော့ complement အဲ့ကြောင့်မို့ဒီလို SVOC မှာ object အကြောင်းလေးတွေလာလိုက်မယ်မကြခင်ဒီမှာပြောချင်တာကအခုပါသင်ပြီးပါလဲဆိုရင် complement သိသွားပြီမန္နာအကြောင်းတွေလည်းဒီလိုသင်ခဲ့တယ်သင်တာမသင်ခဲ့ဘူးလားမန္နာအကြောင်းမှတ်ပြီးသလောက်ပြောနော်အ ਨੇ ဆုံးမန္နာလုပ်မယ်ဆိုရင်မန္နာအဲ့ဒါပဲလုပ်မယ်ဆိုရင်တဲ့ဒီလိုပြောတယ် adjective ကိုဗာထည့်ရမှာအန်လဝိုင်းတပတ်ပါလားခွင့်လင်မြန်တော့အန်လဝိုင်းထက်ခွင့်ကလေးလင်မြန်စွာ slow နေတော့ slowly နေခွေးစွာနော် I should speak English slowly ပေါ့ငါအင်္ဂလိပ်စကားကိုနည်းနည်းပြောတဲ့နဲ့ဟုတ်တယ်မလားတပိတော့အင်္ဂလိပ်စာသင်မြန်တယ်လို့တော့မြန်တယ် response ရတယ်နော်မြန်တယ်အရှင်ပြစာသင်တာမြန်လွန်းတယ်လို့တချို့ပြောတယ်နော်မြန်မှန်းလည်းသိတယ်တမင်လည်းဘယ်လိုပြောမလဲ speed က short ချမရဘူးဖြစ်နေရှေ့ပဲရောက်ချင်နေတာကိုဒါစေနာပါတýသင်သွားရင်တော့ရပါတယ်ဒီတက်သင်မြန်တော့လည်းအချိန်ကရှိသေးတယ်နော်ထားပါတော့ဆိုလိုချင်တာကတပိတော့ပြောချင်တာကဒီမန္နာအတ္တဘတ်တွေလည်းမင်းတို့သိပါပြီနော်အင်းနဲ့နောင်နဲ့ထက်လည်းပဲမန္နာအတ္တဘတ် in secret ဆိုလဲ show word လေးရတို့ဘာလို့ပြောထားရမလားကဲအဲ့ဒါဆိုတော့သိပါပြီဆိုတော့ကျွန်တော် SBOC MPDI မှာညီတို့ဘာသိပြီးလဲဆိုတာပြန်ပြောပြနေတာနော်မန္နာပြီးတော့နောက်ဘာသိပြီးတော့ဗလေးသိတယ်ဗလေးဆိုတာဘာတော့ဗလေးဆိုတာနေရာပြဖို့တဲ့ကဲနေရာပြဖို့အကြောင်းဆိုတော့မင်းတို့သိပြီးလားမသိဘူးလားနေရာပြဖို့အကြောင်းပေါ်ပူအောင်သိသေးတယ်ခဏနဲ့တွေ့နေရတယ်အ ਨੇ ဆုံးနေရာပြဖို့ဗလေးရေးမယ်ဆိုရင်ဘာရေးရတော့ preposition ရင် article ရဲ့နောက် preposition ရင် article ရဲ့နောက်အဲ့ preposition ဆိုတာရှေ့မှာပြောသင်ခဲ့ပြီးပြီဟုတ်တယ်နော်ဦးစီးပုတ်ဦးဆောင်ပုတ်ရှေ့ဆက်ပုတ်တို့ဘာလို့ပြောရမလားစသည်နောက်ဆက်ပုတ်တွေဟောကားတစ်စီးထဲမှာဆိုရင် in a car ဘာညာဘာတစ်ပင်တစ်ပင်အောက်မှာ another tree ဒါမျိုးတွေသင်ခဲ့ပြီနော် play at the best ဆိုတာလည်းသိတဲ့အောင်သင်ထားသေးတယ်မမ at the back ကဏ္ဍမှာ he ဟာတို့ they ဟာတို့အဲ့မှာသူတို့တော့မှအတွေ့အကြုံနဲ့ပြပြသေးတယ် just over there ဘာပြောတော့ဟိုနားလေးတွေဒါလည်း play at the back တွေပဲဒါတော့အဲ့ကြောင့်မို့သူတို့ SBOC MPRD အနီးကပြန်သုံးသပ်ခိုင်းတာ play ဆိုတာလည်းပြီးသွားပြီ T ဆိုတာဘာတော့တိုင်းပုတ်တွေလည်းသင်ခဲ့ပြီးပြီအခြေခံမှာတိုင်းဆိုတာနေရာပြဖို့မလားဟိုမှာပေါ့ sorry တိုင်းဆိုတာဘာတော့အချိန်ပြဖို့ရှေ့မှာပြန်ပြီးလေ့လာဘုန်းကြီးဒီနေ့ပြောတဲ့ဟာတွေကိုကိုယ်ကပြန်လေ့လာတာအချိန်ပြဖို့ဆိုတာဘာလဲဆိုတော့ဥပမာပေါ့တပည့်တို့မနက်ခင်းမှာညနေခင်းမှာသူက second တို့ day တို့ second တို့ hours ဆိုတာနာရီ hours နာရီတွေဟုတ်မလား day တို့နေ့တို့နော် months လတို့ဟုတ်မလားရီအကြောင်းနဲ့ပြောခဲ့ပြီမလား in the morning ဟုတ်မလားမနက်ခင်းမှာလို့သုံးတာတို့ဟုတ်မလား at night လို့လား in night လား in the night လားဒါမျိုးတွေပေါ့ဒီဘက်သင်ခဲ့တယ်လိုတာလေးတွေရှိမင်းတပည့်တော့ပြန်ပြီးတော့စာအုပ်လုပ်တဲ့အခါမှာဖြည့်ပြီးတော့ထည့်ပေးတာပဲနော်ပြန်သင်ပေးမှာပေါ့လိုတာရှိသေးခဲ့သည်ရှိတော့နော်ဒါတော့လောနေပေါ့တော်တော်များများပေါ့ 90% လောက်တော့ရှင်များပြည့်စုံသွားပြီအဲ့တဲ့ဟုတ်တယ်နော်ဆိုတော့ထိုင်းလည်းပြီးသွားပြီဆိုတော့ SBOC MPTR မှာတပည့်တော့ပြောချင်တာကအရှင်များမသိတာမရှိသလား object ဆိုတာလေးပဲနည်းနည်းဒီဘက်ပြောပါအောင်တရက်နေ့ဆိုရောက်ပြီဟောနောက်တစ်ခါဒီနေ့ပြထားတဲ့ပြောပါဆိုတာမင်းတို့အာကြီးလည်းပြောတာမဟုတ်ဘူးနော်နှလုံးတွေအာခိုင်းနေလည်းမဟုတ်ဘူးဘာပြောဆိုတာဘာတော့အကြောင်းပြချက်ဟိုးရှေ့မှာတည်းကပြောတည်ခဲ့တယ်အင်္ဂလိပ်စာစတင်နေရနော်ဆိုတာ reason ဆိုတာအကြောင်းပြချက်ဟုတ်မလားအဲ့ဒီအကြောင်းပြချက်ဆိုတာဗိုက်စာလို့စားတယ်တို့ဒါပါတော့နော်အင်္ဂလိပ်စာဘာတော့တက်ချင်လို့သင်တယ်ဘာပဲပြောအကြောင်းတရားတွေကိုရေးမယ်ဆိုရင် ဆိုတဲ့ reason ကိုနောက်ဆုံးမှရေးမယ်ဆိုတာပြောခဲ့တယ်ကဲအဲ့တော့ကြည့်မယ် how to write reason ပြောhow to write reason ဆိုတာ how to ဘယ်လိုမျိုး write ရေးတယ် reason ဆိုတာအကြောင်းပြချက်ကိုဘယ်လိုရေးမလဲအဲ့ဒါပြောရမလားဒီလေးသင်တဲ့သင်ခန်းစာကဲအဲ့ဆိုတော့ကြည့်မယ် reason အကြောင်းပြချက်များရေးသားပုံနဲ့အဲ့ဒါဒီတော့ကိုယ့်ဘက်ကိုသာနော်တခုရင်းပြောပြမယ်အဲ့မှာ because ပြောကြည့်ပါ because အဲ့မှာအတွက်ကြောင်းလို့သိပေးရတယ်ဘယ်လိုရတော့
ပြန်လုံးဆိုမယ် B E C A U S E ဆိုကြည့်ပါအဲ့မှာအတန်ထွက်တဲ့ကမှာ it တန်ထွက်မယ် because B လို့မထွက်နဲ့ E လို့အတန်ထွက်နဲ့တခါတည်းသူတို့အတန်ထွက်ကိုတွားပြမယ် it တန်ထွက်ဘာတန်တော့ B ကိုဒီနေရာမှာ B လို့မထွက်နဲ့ big it ဆိုတဲ့တန်ထွက်ပေါ့နော် it I တန်ရှိတယ်ဖရက်တဲ့မှာမလို့ရှာကြည့် it တန်ရှိတယ် big အဲ့လိုရမယ် big နဲ့ cause နဲ့တော့ခါတန်လေးလည်းရှိမယ်အမေရိကန်တော့ all than cause အင်္ဂလိပ်ကခါတန်ပဲ because big cause ဆိုလည်းစမလို့နဲ့ဟိုအင်္ဂလိပ်တန်လေးရကြည့်မယ် because ခါတန်လောက်ပဲ because အဲ့လောက်ပဲ because ဒါမဲ့အမေရိကန်တန်တော့မြန်မြန်ဆန်ဆန် sorry အတန်ကိုဆွဲတယ် all တန်ကြီးထိရောက်အောင်သွားတယ်နော် because အဲ့လိုသွားမယ် B လို့မဆိုနဲ့ E တန်မဟုတ်ဘူး E တန်မဟုတ်ဘူးဒါပြောချင်တာနော်မလို့ကြိုက်တဲ့နေရာမှာရှာကြိုက်တဲ့အတန်အတွက်ကိုလိုက်ကြည့်နော်တပည့်တော်ကဒါနဲ့ပေါ့ IPA နဲ့ပြောပြတာ International Phonetic Alphabet အတိုင်းအတန်ထွက်ပြတယ် because ပြောအဲ့တော့ because နောက်မှာ final sound ကဇာတန်ရှိတယ်ပြောဇာတန်ပြောဇာအမှ B E C A U S E ဆိုပြီးတော့စာ S နဲ့ဆုံးနေဆိုပြီးစာတန်လို့မထင်နဲ့နော်ဇာတန်ဆုံးနေပြထားတယ်ဘာတန်တော့ဇာတန်နဲ့ဆုံးရမယ် because ဇာတန်ထွက်မယ် because ဒီတလုံးကိုတော့အပိုင်လောက်ပါအခောက်တရားတစ်ထောင်မြဲတမ်းပြောရမယ်စကားလုံးနေ့စဉ်သုံးတဲ့အခါမှာဘယ်ချိန်မှပြောဒီ because ဆိုတာပါနေမှာအဲ့ဒါယူမင်းတို့က because လုံးနဲ့ because ဘာညာရှောက်ပြီးတော့တွေးရချမအောင်နဲ့ပြန်ပြောမယ်ဒီအတန်ထွက်လေးကိုပဲရစေခြင်းနဲ့ဘုန်းကြီးပြော because ဇာတန်လေးနဲ့ because ဟုတ်ပြီဟိုဘက်က off နဲ့တွဲမယ်ဘာနဲ့တွဲမှာတော့ on နဲ့တွဲတဲ့က link လုပ်မယ် off အတန်ဘာတန်လေးရှိရ off အဲ့ဒါဇာနဲ့ on နဲ့တွဲ observe because ဘယ်နော် B လို့မထွက်နဲ့လို့ပြောတာရှင်းလား because အဲ့မှာ because ဆိုတဲ့နောက်မှာတဲ့ဘာပြတာတော့အန်ပြတာတွေ့လားအန်ဆိုတာဘာတော့နောင်ပုတ်လိုက်မယ်အဲ့မှာဘာသာပြန်တဲ့ခါကျရင် तू အတွက်ကြောင့်လို့ဖြစ်သွားမယ်ဘာပြမလို့ because နောင်ဆိုရင်အတွက်ကြောင့်နောက်တော့ကအဲ့လိုမျိုး because လို့မလုပ်ဘဲနဲ့ because လို့ပြီးတော့နောက်ကဟို because ပြီးတော့ね sorry နောင်မသုံးရင်နောက်က but ing ပြောအဲ့ but ing သုံးရင်လည်းပဲအတွက်ကြောင့်ပြန်မယ် but ing နောက်မှာ तू complement တော့မှobject complement manner playtime reason တွေအကုန်ထည့်လို့ရတယ်ပြောပြမယ်ဒီမှာအချက်နဲ့ချက်ရှိတယ် because နောက်မှာ noun နဲ့ ban ကြည့်လိုက်မယ်ဘာနဲ့လိုက်မှာတော့နော် why do you study English why ဘာကြောင့် do you study English မင်းတို့အင်္ဂလိပ်စာကိုလေ့လာတာတော့ဟုတ်ပါ့လား why do you study English မင်းဘာကြောင့်လေ့လာတယ်ဆိုတဲ့ကွာဒါကြောင့်ဘာကြောင့်လေ့လာတာဆိုဒါလည်းလို့မေးကြတဲ့ကွာဘာကိုမေးနေရတော့အကြောင်းမေးနေရမလားဖြေတဲ့ခါကျရင် I eat banana ငါပြောသည်စားတယ်ဆိုပြီးတော့ကိုယ့်ဘက်ကို affirmative ရိုးရိုးဖြေလို့ရမလားငါပြောသည်စားတယ်စားတင်တယ်လို့ပြောလို့ရမလားဘာလို့အင်္ဂလိပ်စာတင်တာလဲဆိုစားတင်တယ်လို့မင်းတို့ကပြောလို့မရဘူးငါအိတ်တယ်ပြောလို့ရမလားအကြောင်းမေးဘာပဲပြန်ဖြေရမှာအကြောင်းပြန်ဖြေတဲ့ခါကျတော့ဒီလိုပြောချင်တာကဒါ reason ကိုပြန်မေးတာ reason ကိုဖြေတာဖြေတဲ့ခါကျရင်ခုနပြောတဲ့ပြန်ပြော because ပြောကြည့်ပါ because of ဇာတ်နဲ့ order because of now အဲ့မှာ noun လိုက်မယ် noun ပုတ်လိုက်မယ်ဟိုဘတော့မဟုတ်ဘာ ing လိုက်လိုက်ရတယ်ပြောတာနောက်ခုရှိပါရင်နော်အဲ့ဒါတော့နောက်ကျမှ तू ဘာကြောင့်လဲဆိုတာဘယ်လိုလဲဆိုတာပြောပြမယ်ဥပမာပေါ့ why do you English study English because you ဆိုတာ noun ပုတ်ပဲ pronoun ဆိုမဲ့ noun ပြနေယူရမယ်နော် because you မင်းကြောင့် because မောင်ကြောင့်ဘာပေါ့လား noun ပုတ်တယ်မလား because ဘယ်လိုခေါ်မလဲဆို age ပေါ့ခေတ်ကာလကြောင့်ဒါမျိုးလေးပြောလိုက်တာ because ဘယ်လိုပြောမလဲဘာပဲပြောပါကွာဟိုတရားရောက်ကိုပုံချမယ် because of master ဟုတ်ပါလားအဲကြောင့်မို့ noun ပုတ်ဆိုကြတဲ့ noun ပုတ်ထဲအတွက်ကြောင့်လို့ဖြစ်သွားတယ်မလား
because of မောင်မောင်ဆိုပါတော့မောင်မောင်ကြောင့်မောင်မောင်အတွက်ဆိုတဲ့ပုံစံမထည့်လိုက်ရမောင်မောင်ကြောင့်လို့ပဲပြောလို့ရအတွက်ကြောင့်တူတူပဲတဘောနော်အဲ့လိုမှမဟုတ်ဘန်းကြီးထည့်လို့ရတယ်ဆိုတာကဒီမှာပေါ့ because နော် because of going to ရန်ကုန်သွားခြင်းကြောင့်တော့မဟုတ် sorry ရှုပ်နေကြတာမရှိဘူးဆိုတော့ဘာကြောင့်အင်္ဂလိပ်စာသင်တာလဲဆိုတော့ because ဘန်းကြီးဆိုတော့ဘန်းကြီးနဲ့တွဲလို့ရမယ်ပါ because one in ဆိုတော့မကောင်းဘူးစပါတော့ဒီနေရာမှာထားခဲ့ဒီအဖြေလေးဒီနေရာမှာစင်မပြေလို့နောက်တစ်ခုသွားအမှန်တော့ဘာကြောင့်အင်္ဂလိပ်စာသင်တာ because to but one နဲ့သုံးတာကောင်းတယ်အဖြေတွေကလေ because not to behind the time because to go abroad because to perfect ဘာညာပေါ့နောက်လာလိုက်မယ်နော်ဆိုတော့နောက်တစ်ခုသွားပြီးစုံသွားမှလာရင်ဒီလိုပြောရတယ်ကောင်းမယ်အဲ့မှာနောက်တစ်ခုသွားမယ် because of being ပြော being ဆိုတာ to be ရဲ့အရှေ့ပေါ့ဘန်းကြီးပုံစံမျိုးအဲ့မှာတခါမှတ်ထားမှာနော် because of being ဆိုတာကအဲ့လိုပဲသူလည်းပဲအတွက်ကြောင့်လို့ပြန်မယ်အဲ့မှာဘာပြောမလဲဆိုတော့အဲ့နောက်မှာ C ဆိုတဲ့ complement လိုက်မယ်သို့မဟုတ် adjective လိုက်မယ်သို့မဟုတ်ပါတော့ place လိုက်မယ်ပြန်ပြောပထမဆုံးတော့ because of နောက်မှာ noun လိုက်တယ်ဘန်းကြီးလိုက်တယ်ဒုတိယမှာ because of နောက်မှာ being လိုက်တယ် complement ရဲ့ adjective ရဲ့ place ရဲ့ဥပမာပေါ့အဲ့မှာ because of နောက်မှာ complement လိုက်တယ်ဆိုတာ because of a teacher ဘာဖြစ်တော့ဆရာတရားဖြစ်တဲ့အတွက်ကြောင့် because of a monk ဘာဖြစ်တော့ sorry being ပါမယ် sorry because of being ပါမယ်နော် because of being a teacher ဘာဖြစ်တော့ဆရာတရားဖြစ်တဲ့အတွက်ကြောင့် because of being a monk ဘာဖြစ်တော့ရဟန်းတစ်ပါးဖြစ်တဲ့အတွက်ကြောင့် complement ဆိုတာ noun ပုံလည်းမဟုတ် noun ရှစ်မှာအနည်းဆုံးတော့ article ထည့်ရတယ်ဘာပါနော်ကဲတကယ်လို့မြန် noun အများဆုံးတော့ရပါတယ် because of being students ဘာဖြစ်တော့ကျောင်းသားတွေဖြစ်တဲ့အတွက်ကြောင့်တော့ကြောင့်နော်အဲ့လိုမျိုးသုံးလို့ရတယ်အမှ adjective သုံးမယ် because of နောက်မှာဘာသုံးမလဲဒုတိယအမှတွေ့ရနော် adj ပြထားရမလား adjective မပါ because of being dangerous ဆိုတာဘာတော့အနေနဲ့များတဲ့အတွက်ကြောင့် because of being beautiful ဘာပဲလာရကြ because of being beautiful I love you because of being dangerous အနေနဲ့များတဲ့ကြောင့် I don't go I'm afraid go back ဒါမျိုးမလား I'm afraid go back because of being dangerous ဒါမျိုး I love you because of being ဘာတော့အခါ rich လို့ဘာတော့ because of being အကျစ်တယ်မလား beautiful ချမ်းသာလို့လှလို့ဒါမျိုးမလားဒီလိုမျိုးသုံးတယ် adjective လည်းလိုက်လို့ရတယ် adjective ကတော့မင်းပြောတယ်အထောင်နဲ့တောင်းနဲ့သိန်းနဲ့ချီတယ်ကိုပိုင်အောင်လေးလာအတွက်ကြောင့်ဆို reason ရပါ့တော့ဘာနော်ဘုန်းကြီးလောက်ပြောပြရင်မင်းတို့ကကင်းပါတော့ကိုပိုင်ကိုပဲလှုပ်ဖို့အတွက်စူးစမ်းတော့နော်စုတုပြုလို့မြဲပြောတယ်ဘုန်းကြီးကအခုပြောပြလိုက်ပြီဥပမာလေး Elizabeth တလုံးပြောရင်မင်းတို့ကတူတော့ဗောတူတော့မယ်တွေးမယ်လေ adjective တလုံးပြောမင်းတို့ adjective တလုံးပထမဆုံးဘယ်ပုဂ္ဂိုလ်ပြောမလားပြောဟမ်ပြောပါရေးပြောစမ်းပါ friendly because of being friendly ဘာလို့ဖော်ရွေတဲ့အတွက်ကြောင့်ဖော်ရွေတဲ့အတွက်ဖော်ရွေလို့တူတူပဲဖော်ရွေတဲ့အတွက်ကြောင့် I came to you မင်းမင်းစီလာတယ်ဒါမျိုးပြောတာနောက်တစ်လုံးပြောမြန်ပြောဟမ် ugly because of being ugly ဘာပြောတော့ရုပ်ဆိုးတဲ့အတွက်ကြောင့်အဲ့လိုပြောပါရုပ်ဆိုးတဲ့အတွက်ကြောင့် I hate you because of being ugly ဘာပြောတော့ရုပ်ဆိုးလို့ငါမင်းကိုမုန်းတယ် I hate you တပတ်ပါလားနောက်ဘာရှိတော့ဟမ်ထောဟမ်ထောထီရန်ထော because of being ထောဘာတော့အရက်ရှည်လို့ you can pick up the flower မင်းကပန်းခူးနိုင်တာပေါ့ you can pick the flower you can နော် you can take it ပေါ့ရက်ရှည်လို့မင်းယူနိုင်တယ် because of being ထောမင်းရှည်လို့တော့ you can jump မင်းခုံနိုင်တယ်ဒီလိုပဲအကြောင်းပြချက်တွေကသုံးတဲ့အခါကျတဲ့ agent နဲ့လာသုံးလို့ရပြီရှင်းသွားပြီနော်တော်ပြီ agent ကြောင့်ပြောနေတနေ့ကုန်လောက်ပြီးမှာမဟုတ်ဘူးနောက်တစ်ခုသွား because of being နောက်မှာနောက်တော့မှာ place လိုက်မယ်ဗာလိုက်မှာတော့ place ဆိုတာဘာပြောတော့နေရာဒီဘက်နေရာပြဖို့တခုအစတင်တော့ပြောခဲ့တယ်ရှင်များများဟို under the tree တို့ဘာလို့သုံးခဲ့မလား under the tree တစ်ပင်တစ်ပင်အောက်မှာပြောခဲ့တယ် bye တော့ preposition ရဲ့ article now play ပါမယ် because of being နော် under the tree ဘာပြောတော့တစ်ပင်တစ်ပင်အောက်မှာအဲ့ဒါတစ်ပင်ဆိုတဲ့ play လိုက်လိုက်ရင်ရှိလို့ပြန်မလားဖြစ်လို့ပြန်မလားတစ်ပင်တစ်ပင်အောက်မှာရှိတဲ့အတွက်ကြောင့်အဲ့လိုမလားကဲအဲ့တော့နောက်ထပ် play တွေပြောဘာပြောမလို့ because of being
in the club ဘာပြောတော့အတန်းထဲမှာရှိတဲ့အတွက်ကြောင့် you are now having a big chance you all are now having a big chance ဆိုတာအရှင်မြတ်ကအခွင့်အကောင်းတွေအများကြီးရနေတယ်လို့ပြောတာ because of being in the class ဘာပြောတာတော့အတန်းထဲမှာရှိနေတဲ့အတွက်ကြောင့်အရှင်မြတ်အတန်းမှာရှိနေတဲ့အတွက်ကြောင့်ဒီလိုတော့အခုအတန်းထဲမှာရှိနေလို့အခွင့်အရေးတွေအများကြီးရတာမဟုတ်လားကံကောင်းနေတာမလားအဲ့လိုမဟုတ်ဘဲနဲ့ online မှာလိုက်မှဆိုစာအုပ်စာတမ်းမရှိပြန်ဘူးအဲ့လိုမျိုးခက်ခဲလေးရှိတယ်ဟိုနေဘေးဖုံးဘေးမရှိတာနဲ့ဟုတ်တယ်မလားဒါပြီးတော့စာသင်မဲ့အချိန်ရှင်များကျန်တဲ့အလုပ်တွေလုပ်နေအောင်မယ်ဆိုတော့ဆိုလိုချင်တာကပါပြောချင်တာကဆက်သွားတာနော် because of being နောက်မှာ play book ထဲကြိုက်တဲ့ play book ထဲဦးဇာဝနာစတိဦးဒေစာလေး play book တစ်ခုတော့ပြောပြစမ်း because of being in the market ဘာပြောတော့ဈေးနားမှာရှိနေလို့ because of being in ရန်ကုန်ဘာပြောတော့ရန်ကုန်မှာရှိနေလို့ရှိတဲ့အတွက်ကြောင့်တူတူပဲလေ because of being at GDFC ဘာပြောတော့အဲ့လိုမျိုးပေါ့ play book ထဲမင်းတို့ဒါလေးကိုသေချာလောက်တာရှင်းရှင်းလေးတွေပဲကိုကငိုလိုက်တွဲတာ because of နောက်မှာ being ပါတယ်အဲ့မှာ complement adjective play လိုက်တယ်အတွက်ကြောင့်လို့ပြန်တယ်ရှင်းရှင်းလေးဘာမှမခက်ဘူး reason ရေးတာနော်နောက်တစ်ခုသွားမယ် cause ပြောကြည့်ပါ cause noun နဲ့ဘန်းကြီးအတွက်ကြောင့်တူတူပဲ be ဆိုတဲ့ဟာကို big ကိုဖြုတ်ထားတယ် because လို့မသုံးရင် cause ပြောကြည့်ပါ be ဆိုတော့ဖြုတ်ထားတာဒါပါပဲ noun ပို့လိုက်မယ်မလိုက်ရင်ဘန်းကြီးအပေါ်မှာအတွက်ကြောင့်ဆိုတာပြည့်မလားအဲ့လိုပုံစံမျိုးလေးမ cause you cause များကြောင့်ဟုတ်လားနော် cause ခါပါတော့ကားကြောင့်ပဲကားဒုက္ခရောက်လို့ပေါ့ပုံစံမျိုးဖြစ်မှာပေါ့ကားကြောင့် cause food ဆိုတာပါတော့အစားစား cause computer cause electricity ဘာပြောတော့ electricity ကြောင့်မီးကြောင့်လျှက်စစ်မီးကြောင့်အဲ့လိုမလားဘက်ကိုအိုင်ကြီးပေါင်းနေဆိုတာလည်းပဲ running တော့ because of running ပြေးနေတဲ့ကြောင့် because of running နော် walking လမ်းလျှောက်တဲ့အတွက်ကြောင့် cause of riding ဘာတော့ရေးနေတဲ့အတွက်ကြောင့် cause of studying လေ့လာနေတဲ့အတွက်ကြောင့်အဲ့မှာဘက်ကိုအိုင်ကြီးပေါင်းအကုန်ပေါင်းထောင်နဲ့တောင်းနဲ့ရှိတဲ့စကားလုံးတွေထွက်လာလိုက်မယ်ဒါပေါ့လားဒီမှာနေ breathing ရေးပုံတောင်းနဲ့ချီပြီးရေးလို့ရတယ်ငါတနေ့ကုန်ထိုင်ပြီးကုန်မှာမထက်เสียဘူးဒါပေါ့လားတွေးတဲ့စကားလုံးနဲ့ကိုယ်မှရှောက်ပြောနေမကုန်အဓိပ္ပာယ်တွေနော်မတော့မှာတော့တင်တာဘုန်းကြီးတင်တာက၅လုံးတော့မရဘူး၄လုံးပြန်ရရင်မရမယ်၃လုံးပဲပြန်ရတယ်အဲ့လိုလောက်တော့မလို့ရဘူးဒါပေါ့လားဘုန်းကြီးပြောသလိုကိုယ်မှကိုရှောက်ကြံလေးနောင်ပုတ်တွေဖြောက်တဲ့ပြီးတော့အဓိပ္ပာယ်တွေကိုယ်မှကိုကြံကြည့်ပေါ့ cause of banana ဘာဖြစ်တာ cause of ချေရပါတော့ခေါင်းထိုင်ကုန်ကြောင့်ငါဘောနော်တောင်းတမရှိဘူးတောင်းတရှိတယ်ရှောက်တွေးပေါ့ဆိုလိုချင်တာကတွေးတဲ့နေရာမှာဒါစကလုံးပြတ်သွားတယ်နော် phrase စကားစုတွေပြတ်သွားတယ်ဒါမျိုးကြံခိုင်းတာမင်းတို့ကအဲ့လိုမှမဟုတ်ဘုန်းကြီးက၃လုံးရေးထားတယ်၃လုံးပဲအဲ့တက်ပို့ပြီးတော့မရတော့ဒါကကံကောင်းတယ်၃လုံးရေးတာ၃လုံးရတာကံကောင်းတယ်၃လုံးရေးတာတစ်လုံးမှမရရင်တော့သွားပဲခုနကပြောဒူးတော်တိုင်း၅လုံးပေးထားတယ်ဘယ်နှလုံးရတာမလို့ပြောသမှာ၅လုံးရရင်ပြန်ပြောကြည့်သမှာတကယ်ရလားတကယ်ရလားခဏပါနော် because of being in the class ဘာပြောလဲအတန်းထဲမှာရှိနေလို့ because of being in the class now right now you can recite it all ပေါ့နော်မင်းတို့အတန်းထဲမှာရှိနေလို့ဒါရွတ်နိုင်တာနော်ဟုတ်တယ်မလား after sometimes later မကြခင်ပေါ့ is will fade away ပေါ့နော် you have forget it you have forget all ပေါ့မင်းနောက်ပြန်ခဏနေပြေးသွားမှာပါမင်းတို့နေဟုတ်တယ်မလားမမေ့နဲ့ငါကောင်နေဘုန်းကြီးတပည့်တွေတော့ပေါ့လားဒါရမေးရမယ်ရမဟုတ်ဘူးဘုန်းကြီးပြောတာဒသနာလေးတွေကဒါရလိုအပ်တာပဲဘဝစာတလုံးဘုရားတဆူလို့ပြောတယ်ဆိုတာလည်းပဲဒါပဲပြောတာဒါလေးလေးလာလိုက်နာမမင်းတို့ကတကယ်အကျိုးများလို့ပြောတာဘာပါနော်အဲ့လိုအတိတစ်ခုပေါ့နော်အတိလေးတစ်ခုရဖို့ဘုန်းကြီးပြောတာကဲဆက်သွားနောက်တစ်ခါမြန်သွားမယ် BAC USC cost လဲသုံးလို့ sorry CA USC cost လဲသုံးလို့ CO ဇက်နဲ့သုံးတာလည်းရှိရအတူကောက်ပေါ့နော်ဒါတော့တို့ name writing တွေမှာရေးတယ်သချင်းတို့ sound တို့ compose ပေါ့နော်ကြပြားတွေ poem ဆိုကြပြားတွေပါတယ်လေသချင်းတွေကြပြားတွေဒသနာတွေတငယ်ချင်းတွေရင်းနှီးတဲ့လူတွေပါရေးတဲ့ခါကျရင်
နော် because လို့ cause လို့မြည်မယ်တပြည့်နဲ့လျှော့လာတယ် cause ပြောကြည့်ပါဒီမှာခါတည်းပဲ CAUSC ဆိုတဲ့အတန်ထွက်ကိုတခါတည်းအတန်ထွက်လိုက်တာ C နဲ့ on နဲ့တွဲရင်သူက call ဇာတ်တန်ထွက်တာပါတော့ cause on နဲ့တွဲ cause ပြောကြည့်ပါအတူတူပဲ cause နောက်မှာခုနကအတိုင်းပဲ noun line လည်းပဲ cause you cause being ဘာညာအင်ညာကိုရန်ကုန်မှာရှိတဲ့အတွက်ကြောင့်အဲ့လိုပုံစံမျိုးသွားမှာမလားအဲ့ဒါမို့၄မျိုးပေါ့အခုရှိသွားပြီတော့နောက်တစ်ခါ by reason တော့ပြောကြည့်ပါအဲ့အတွက်ကြောင့်ပဲ noun ပုံနဲ့ပိုင်းကြည့်လိုက်ပဲရှင်းရှင်းလေးပဲ by reason တော့ telephone ကြောင့် by reason ပေါ့ my telephone ပေါ့ငါ telephone ကြောင့်ပဲ I cannot call you ငါခေါ်လို့မရဘူးပေါ့ဒါ by reason တော့မှာပိုင်းကြည့်ထည့်လို့ရတယ် by reason တော့writing sleeping ပေါ့ by reason တော့ sleeping ပါတော့အဲ့နေတဲ့အတွက်ကြောင့်နော်အဲ့လိုမျိုးလေးတွေပေါ့သုံးရတယ်နောက်တစ်ခါသွားမယ် BCUSC မှာ because နောက်မှာ sentence ဆိုတဲ့ဝါကြလည်းလိုက်လို့ရဘာလိုက်လို့ရတော့အဲ့မှာ because နောက်မှာ sentence လိုက်တယ်လို့မှတ်တာ because sentence ဆိုတာအတွက်ကြောင့်ပြန်တယ် sentence ဆိုတာခုနကပြောပါတော့ဝါကြတစ်လုံးမှာခုနပြောခဲ့ပြီးသားရှင်းတယ်ဝါကြတစ်လုံးမှာဘာမှာတော့ subject verb အနည်းဆုံးဘာမှာမလားမပေါ် sentence တခုပြောမလို့ပြောတယ်ဘာ sentence ပြောမလို့because နောက်မှာ sentence လိုက်ဘာ sentence ပြောတတ်တော့ဟမ်ဥဒေသပြောရှေးစကားအဲ့လိုပြောပါပြောတတ်မှာရေရဲဝံပြောပြစမ်းမှာမတော့မှာနော်အဲ့လိုကြိုက်တာဘုန်းကြီးတန်းသိနေရမှာဝါကြတဲ့ကြောင်ဘာပဲပြောအဲ့တော့ because ထည့်လိုက် because နောက်မှာ sentence တစ်ကြောင်လိုက်တယ်ဝါကြတဲ့ကြောင်ရှေးဆိုတာ subject is က back ဟိုကကိုနေ a girl ကပါတော့ compliment မလားအဲ့မှာ she's a girl because she's a girl ဘာဖြစ်တော့သူမသည်မိန်းကလေးတရားဖြစ်တယ်ဆိုတဲ့ဥစ္စာကပါတော့ဖြစ်တဲ့အတွက်ကြောင့်နော်သူမကမိန်းကလေးတရားဖြစ်တဲ့အတွက်ကြောင့်ဒါမျိုးမလားဒါမျိုးလေးတွေပြောတာ because she is a beautiful girl သူမမိန်းကလေးတရားဖြစ်တဲ့ကြောင့် because she beautiful ဘာဖြစ်တော့သူမကလှတဲ့အတွက်ကြောင့် because I'm a man ဘာဖြစ်တော့ကျွန်တော်ကရန်တပါဖြစ်တဲ့ကြောင့်ကျွန်တော်ကရန်တပါဆိုတဲ့ဝါကြလေးမဆွဲဆိုအဲ့ရမှတ်မလားငါတို့ကရဟန်းများဖြစ်တယ်ဆိုလို့ရမလား we are monks monks နာမှာ s နဲ့စသဖြင့်ဆို we are monks ငါဘာပြောတာငါတို့ကရဟန်းများဖြစ်ကြတယ်ငါတို့ကရဟန်းတွေဖြစ်တဲ့အတွက်ကြောင့်လို့ပဲပြောဗာလေးဖြစ်မှာတက်မှာ because we are monks ငါတို့ရဟန်းတွေဖြစ်တဲ့အတွက်ကြောင့်ဆိုတော့ဒီမှာလည်းပဲဝါကြစန်းနဲ့ကတော့မကုန်နိုင်ဘူးစန်းနဲ့ကထောင်နဲ့တောင်းလားသိန်းလားတန်းလားတန်းလားဂရေလားစန်းနဲ့ကိုတော့ဒီမှာဆိုလူပေါင်းများစွာပြောနေကြတယ်စန်းနဲ့ဆိုရယ်ဝါကြတွေကကုန်မှာမဟုတ်ဘူးသိန်းကနန်းတန်းကနန်းရှိတယ်စန်းနဲ့ဆိုတာအဲ့ရှိမှဗာလေးထဲတော့ because ထည့်လိုက်ဒါလေးပဲရှင်းရှင်းလေးပဲအတွက်ကြောင့်လို့ဖြစ်သွားပြီ reason ဝါကြဖြစ်သွားပြီဟုတ်တယ်မလားဆိုတော့ဒါလေးတွေကနော်တွေးမယ်ရေးမယ်ဖတ်မယ်လောက်ကမယ်နော်အဲ့ဒါမှမလို့တိုးတက်မယ်နောက်တစ်ခါသွားမယ် because နောက်မှာတဲ့ because နောက်မှာစမ်းတဲ့မဟုတ်တော့ဘူးဘာဖြစ်လဲဆိုတော့ SVOC MPTR ဒါလည်းအတွက်ကြောင့်ပါပဲ sorry because နောက်မှာ SVOC MPTR အတွက်ကြောင့်လို့ပြန်တယ်အတူတူပဲ sentence ဆိုတာဘာလဲဆိုတာပြန်ပြတာဒါပါပဲနော်ပေါ် subject verb object manner place time reason အကုန်ထည့်ပါလေရတယ်ဒါမှမဟုတ်လားပေါ် because I'm learning English here နော် to improve my English ပေါ့အင်္ဂလိပ်စာတွေကိုဖွင့်ပြဖို့အတွက်ငါအင်္ဂလိပ်စာကိုလေ့လာနေတဲ့အတွက်ကြောင့်ဒီနေရာမှာဒါမျိုးပေါ့ဒီနေရာမှာအင်္ဂလိပ်စာလေ့လာတဲ့အတွက်ကြောင့်စားစီဖြစ်အကုန်လျှောက်ပြီးတော့တွေးပြီးပြောလို့ရတယ်ကွာဒီ subject verb object complement manner place time reason တွေအကုန်ပါအောင်ပြောလို့ရတယ်အတူတူပါပဲနော် SVOC MPTR ဆိုတာလည်း sentence ပဲ sentence ဆိုတာလည်းပါတော့ SVOC MPTR ပဲရှင်းသွားပြီနောက်တော့နောက်ဆုံးကြောင်းလေးရပါပြောတော့ 2 by 1ပြော2 by 1 2နဲ့ by 1နဲ့သွားမယ်နော်2 by 1နောက်မှာ object manner place time reason နဲ့လိုက်လို့ရတယ်ပြောတာဟုတ်လား2 by 1ဆိုတာ by 1ကြောင့်မင်းတို့သိလားမသိရသေးလားဘုန်းကြီးလည်းမသိရသေးဘူးနော်သူများတွေတော့သင်ပြီးသွားပြီမင်းတို့ဟုတ်တယ်မလားအဲ့မှာ by 1ဆိုတာဘာပြောလဲဆိုတော့ infinitive verb ဆိုတာဒီဘတ်တွေမှာသွားသည်လာသည်စားသည်တောက်သည်ဆိုတဲ့နော်ပစ္စုပန် tense ကိုသုံးတဲ့ဘတ်လေးတွေထားပါတော့အဲ့မင်းတို့လည်းမသိတဲ့အခြေခံမှာသိတဲ့ဘတ်လေးတစ်လုံးပြော go ပြောကြည့်ပါ go ဆိုတာဘာတော့သွားတယ်ကဲစားသည်ဆိုတဲ့ဘက်ကဘာတော့ eat ကဲရေးသည်ဆိုရင် run
Ladi so yin. Other Shinjili Boy Babami, 2x1 sort of Babulas, to go the baro, to Abo ye, to go the baro, to rise in, to eat, to sleep, to speak, to play. I love you, brother. I don't have to never one relation. I know, Mama, to want to object at me. Man, I play that reason. Just to tell you, I take my Benaga, Yan, Lodivia, Briano. Maba to go, Tabo Yamla. Tabo Yan, no baby, I'm a piece on the solution. Bego Tabo Shido, Cabaro, Yango Soibaro, to go to Yango, Araga Balabaro, play. Ezo Sare, to Ezo Sare, Sabo Yamla. Sabo Yan is a piece of the Nama Teluya, Gunabore. I'm a object man, I play that reason. Tell me to eat, Baron, Basara, banana Basajina. Love me, David, Naga, Luedo, banana, Janam, Baro, Orino Baro. Ice cream blow in a beer. No? Ice cream baro, Yegamo. Tabaro, to eat ice cream, Yegamo Sabo. Hermana. Yegamo was but Massa Yadire. Yango Daniel Red Daniel Bo. To eat ice cream in Daniel Babero. Daniema, Yegamo Sabo. Araga Batate Walletro. Emma T2x1 now. Ice cream object. In Yango Blade Wallet. Babala. As we use the ambitious blade wallet. Ah, no. Oh, never studied a neighbor. Blade your title. To eat ice cream in Yango tomorrow. Babala. Mnebian Yango Ma. Abero. Yegamo Sabu Yan. I want Login and Shima of Babaji, Waja Shishimamo. So you got him up, breathing pure Alibra. The Babola. At the bit of Yango Mamma Nebaro, Yegamo Sabu Yan Lode, Yemo Sachine, Ababla, Araga Babaja. Babodino, Wajamo Babodino, reason a John de Yadi, Hodamla. Ada the brother. In this time, as we will see, MBDI, Yeda Mesrane, the reason Yeda point in Bania. The boy now, Nadoga, no good, now Zontua, not to reason, brother. Sorry, not to Bawan, sorry, not to Bawan, and not to Bawan, Mayan, or Debayadi. A good or not to go to in Madaya, Madapoyan, and Voliana, not to go Madapoyan. Maba. Cancel lade, not to cancel in Malayan Bioba, not to sleep about my not to play, not to play football. I football the Babu Tata. Bad now, no. Kazare is a bello Yamilo, do you have me? Kazare, Babu Kazara, Bolo. They were footballs, now Bolo Mabanima, Bolongo, Magazines, or Wajada Materials. The baro, object, Blabamaro, not to play for Boloma Science or object. Didia Mazo Batamano, here, not to play football here, Didia Boloma Science, Alabama, Alabama, not to go to the baby, false address, address Raga, Shinjilibe, now for you, for her, for them, for money the baro. As a dwell for her to mother of sorry for her to mother for me, Adwell. Daga jump at Jabamla. Yeah, Dabajale, Badwell, Mula. That is Baruchanaro. Padamla. The Ibuda Baruchanaro for her to mother. Avola. And I see any Ponama now about what then I table, pronounced by table. Vana. And about 4 elevator, Adwajan of Donia, and Narukuda for the sake of I let Dwajame, Bajale. The lady Kubango, Pina, Pata, Nana Pata, no, did that Bobby logically jetting a jet, Jabitama, Biamio, Taka Pap, no, the Columbia. No, the Cadamino Chabula Lobronia. Oh, to the India, Ladri Bude, no, do you have who's in the bar, Payale of Mabiobu, Paya Uzan Mabiobu, now Puere by Lemabiosi, Jamashi. To Adobe, a Jimbala. Jet Hara, to a Jet Hara, to the Biobade.
becauseအတွက်ကြောင့် because အတွက်ကြောင့် because အတွက်ကြောင့်ဆိုပြီးအဲ့လိုអော်ချက်ထားတယ်လာပြီးအင်းလေးစကားပြောပြီးဆိုရင်သူက because အတွက်ကြောင့် go there အဲ့တော့နောက်ကအတွက်ကြောင့်ဆိုတဲ့စကားလုံးကပလာတယ်ဘတ်ဒါပေမဲ့အဲ့လိုကြောက်ချက်ထားတယ်ထက်လာပြီးဆိုအဲ့ဘက်ကဒါပေမဲ့ဆိုတဲ့ဟာကြီးပါလာပြန်ဗမာစာမှာသဘောလားအဲ့လိုလည်းမဖြစ်အောင်လို့သဘောရနော်အဲ့တော့ for အတွက် for မောင်အတွက်သဘောပေါက်ပြီနော်ဒါရှင်းတာ for the sake of ဆိုလည်းအတွက်ကြောင့်ပဲ for the sake of money ပတ်စံအတွက်ကြောင့် they fighting for the sake of money ပတ်စံငွေကြေးကြောင့်သူတို့ရပါတော့တိုက်ခိုက်နေကြတယ် they agree တို့ညင်းကုန်ကြတယ် for the sake of money နော် I'm here for the sake of education ဆိုပါတော့ we are here ငါတို့ကဒီမှာရှိကြတယ်အဲ့လိုပြောရမလား we are here for the sake of education ပြောပါအဲ့မှာ for the sake of ဆိုတာအတွက်ကြောင့်မလားနော် we are here for the sake of education ပညာရေးကြောင့်ငါတို့ကဒီမှာရှိတယ် we are not here ဘာပြောတော့မရှိကြဘူး we are not here for the sake of money ဘာပြောတော့ပတ်စံအတွက်ကြောင့်ငါတို့ကဒီမှာရှိနေတာမဟုတ်ဘူးမင်းတို့ငွေကြေးကြောင့်ဒီမှာရှိတာမဟုတ်လားနော်ငွေကြေးကြောင့်လို့ပြောရင်စပက်ကကြီးလို့ပေါ့စနက်တက်ကြီးလို့ငွေကြေးကြောင့်မျောလို့ရတော့ဟမ်မိုးရာချုပ်သွားမယ်ဟဲ့လားဘဝနေတာစောင်းသွားမယ်ဘာမှတော့ရမှာမဟုတ်ဘုန်းကြီးတို့လည်းဘာမှရှိတာမဟုတ်ဒီမှာနော်စနက်တက်ကြီးဟုတ်တယ်မလားအဲ့မို့အဲ့လိုပေါ့ရှောက်ပြောတာ we are here ဆိုတဲ့စကားလုံးမင်းတို့တွဲတဲ့စုတ်တက်နေပြီချင်းချင်းလေးကကလေးတို့ကမင်းတို့လောက်ကြည့်ပါလား we ငါတို့ဒီအာဖြစ်ကြတယ်ရှိကြတယ် here ဆိုဒီနေရာမှာ we are GDFC ပြော we are FGDFC at GDFC လည်းပြောလို့ရတယ် we are at the GDFC ဆိုတာ GDFC မှာငါတို့ကဘာပြောတော့ရှိကြတယ်အဲ့မှာဘာကြောင့်ရှိတာလဲပြောဘာကြောင့်မရှိတာလဲနောက် for the sake of education education ဆိုတာကြားဘူးတယ်မလားပညာရေးလေ my education my future စကားလုံးတွေခဏတွေ့ရတယ်နောက်ပေါ့ဟုတ်တယ်မလား we are at the GDFC for the sake of ဘာတော့ education ပြောတော့ education ပညာရေးကြောင့်ငါတို့ကဒီမှာရှိတယ်လို့ဒါဖြစ်သွားပြီပညာရေးအတွက်ကြောင်းလို့ပြောတဲ့ကြောင့်ဒါဘာပေါက်ကြည့်တော့ reason ရေးတာချင်းချင်းလေးရယ်ဝါကြလေးလှသွားပြီပေါ့ငါတို့အကြောင်းပြချက်တွေနဲ့ပြောတတ်သွားပြီအနိစ္စကိုငါတို့ကဒီမှာရှိနေတယ်ဆိုတာဘာတော့ပညာရေးအတွက်ကြောင့်ရှိနေတယ်ကဲ we are not at the GDFC ပြောဒါဘာတော့ဘာဝါကြကြီးတော့ negative ဝါကြညင်းလိုက်တယ်ငါတို့ကဒီမှာရှိနေတာမဟုတ်ဘူး for the sake of money ပြောကြည့်ပါဘာပြောတော့ဘာစံတော့ကြောင့်ငွေကြေးကြောင့်ငါတို့ဒီမှာရှိနေတာမဟုတ်ဘူးဘုန်းကြီးကအတူတူပဲဘုန်းကြီးနဲ့အတူတူပဲငွေကြေးကြောင့်ဘုန်းကြီးရှိနေတာမဟုတ်ဘူးငွေကြေးကြောင့်အလုံးလုံးဖို့ဒီမှာရှိနေတာမဟုတ်ဘူးသဘောလားငွေဒီတဲ့ပို့ရတဲ့လမ်းတွေရှိတယ်ဆိုရင်လိုက်ပါမှာဘုန်းကြီးကမလိုက်ပါဘူးဘုန်းကြီးတို့ကသဘောပေါက်လားငါဘုန်းကြီးတို့လည်းငွေကြေးကြောင့်ထိုင်နေတာမဟုတ်ဘူးဒီစာဝါတဝါချလို့ပတ်စံ3သိန်းရမယ်1000ရမယ်မျောလင်းတာလည်းမရှိဘူးကိုရင်ကုန်ပါစေဟုတ်တယ်မလားဘာကုန်အဲ့ဒါတော့ရှိသေးတယ်ဒီလိုလည်းဒါပွင့်လင်းပြောတာပဲနော် I'm not teaching I'm not sharing my time with you I'm not sharing my time with you ဆိုတာငါမင်းတို့အချိန်နေပါတယ်ဒီလိုမျိုးပေါ့နော်ပေးနေရဆိုတာတဲ့ for the sake not for the sake of money ပေါ့နော် I'm not teaching I'm not sharing you not for the sake of money အဲ့လိုထည့်လို့ရတယ် not ထည့်လို့ရတယ်ငွေကြေးကြောင့်မဟုတ်ဘူးသဘောပေါက်မလားသို့မဟုတ် I'm not sharing them education for the sake of money ပေါ့ငွေကြေးကြောင့်ငါက share လုပ်နေတာမဟုတ်ဘူးအဲ့လိုလည်းသုံးလို့ရတယ်နော် not for the sake of money လို့လည်းသုံးလို့ရတယ်အရှင်းမ not လေးထည့်လို့ရတယ်ထားပါတော့သဘောပေါက်လားနောက်တစ်ခါသွားပြီးပြီဆိုတာစသည်ပါတော့ဆိုတော့ကြည့်လိုက်တစ်လုံးလားနှလုံးကြံသေးတယ် so that ပြောစေယံလို့အဓိပ္ပာယ်ရမယ် so that ဆိုတာပါတော့စေယံဆိုတာဘာစေယံလဲဆိုတော့ဥပမာပေါ့ so that နောက်မှာနင်းလိုက်မယ်ကွာစမ်းတဲ့ကြောင်းလိုက်မယ်စမ်းတဲ့ကြောင်းဆိုဝါကြတဲ့ကြောင်းမလားဝါကြတဲ့ကြောင်းမှာ every sentence have a subject ရင်ပါတော့ but subject နဲ့ but အနည်းဆုံးပါမယ်ပြောတယ်နော်နောက်ပြောပြမယ် imperative ဆိုတာ main basic ကိုင်းဝါကြတွေလာလိမ့်မယ် main basic ကိုင်းဝါကြတွေဆိုတာနောက်နေ့ကျပြန်ပြန်ထုတ်ပြမယ်နော်အ main basic ဝါကြဆိုတာ go ဆိုပြောရတာ ਨੇ သူကဒါတပြတော့က back to action back ပေါ့နောက်တစ်ရက်လောက်လာလိုက်မယ် action back တွေကြာရင်တပြတော့ကအဲ့ကြောင်းတွေပြောရတော့မှာနော်မပြည့်စုံသေးတဲ့ခါပြောတော့မင်းတို့ကရေလဲမလဲသေးဘူးပေါ့ဇက်မလဲသေးဘူးပေါ့ပြောမယ်ဆိုတော့ဘုန်းကြီးပြောတာအကုန်လုံးနားလဲမယ်လို့ဘုန်းကြီးမပြောဆိုလို့ဘူးဘာကြောင့်လဲဆိုတော့ညီလေးတို့ကအကုန်လုံးဇက်မလဲသေးဘူးဟုတ်တယ်မလားပေါ်မြင်တစ်ခုပြောတဲ့ story တစ်ခုကိုပြောတယ်ဆိုရင်
အကုန်လုံးပြည့်စုံသွားမှဇက်လေတယ်အခုလည်းပဲဘုန်းကြီးပြောတယ် imperative main basic ကိုင်းဝါကြလို့ဘုန်းကြီးပြောတယ်မင်းတို့မသိသေးဘူးဒါပေမဲ့ဘုန်းကြီးပြန်ဖြည့်ပြောတယ်နောက်2ရက်3ရက်နောက်တစ်ပတ်နေသိမယ်လို့ပြောတဲ့အခါကျတော့မင်းတို့ကဒါနီးကပ်သွားပြီတပတ်ပါမလားနောက်နှစ်မှသိရမှာမဟုတ်ဘူးကိုဘန်းကိုလေးလာမှသိရမှာမဟုတ်ဘူးအဲ့တော့ပြောပြတာနော်အဲ့ဆိုတော့ကြည့်မယ်စိုးသက်ဆိုတာစီယံနော်သူများကိုလှုပ်စီယံဆိုတဲ့သဘောပေါ့ဆန်းတဲ့ကြောင်းလိုက်မယ်နော်စိုးသက် you go to ရန်ကုန်မှာပြောတော့မင်းရန်ကုန်သွားစီယံစိုးသက်ဖတိ go to ရန်ကုန်မှာတော့ဖတိရန်ကုန်ကိုသွားစီယံနော်သွားနိုင်စီယံတို့ပေါ့ဖတိခံကိုရန်ကုန်သွားနိုင်စီယံနော် I call the driver ကိုခေါ်ပေးတယ်ဒါမျိုးပေါ့စိုးသက်ဆိုတာစီယံလို့မှတ်ထားကွာစိုးသက်နောက်မှာဝါကြလိုက်တယ်so that you can eat ခေါ်ရပါလေ lunch ပေါ့ you can eat lunch ဆိုတာပါတော့မင်းမနေ့စာ sorry lunch ဆိုတာနေ့လည်စာစားတယ် so that you can eat lunch ဆိုတာမင်းနေ့လည်စာစားနိုင်ရန်အဲ့လိုပြောတာမလားနောက်တစ်ခုသွားပြောပါတော့ in order to ဆိုတာပါတော့ in order to but one ဆိုတာရန်လို့ငါဆိုတာရန်လို့ရလို့ငါပြောတာမဟုတ်ဘူးနော်ဘယ်တော့လဲမနေပြမယ်ရန်လို့ငါတင်းတယ်အင်အော်ဒါတူဆိုတာလို့ရန်အလို့ငါဆိုတာအဲ့မှာဘာပြောလဲဆိုတော့ပြန်ပြောမယ်အင်အော်ဒါတူဘတ်ဝမ်ရန်လို့ငါဆိုတာကြည့်မယ် so as to ဘတ်ဝမ်နဲ့တူတယ်တခါပြောလိုက်ပြီနော်အလို့ငါဆိုတာဘာပြောလဲဆိုတော့အင်အော်ဒါတူဘတ်ဝမ်ဆိုအင်အော်ဒါတူကိုရန်ကိုဘာပြော go to ရန်ကိုသွားဖို့ရန်တပတ်ပါမလားအင်အော်ဒါတူ in order to learn English ဘာပြောတော့အင်္ဂလိပ်စာကိုလေ့လာဖို့ရန် in order to play game ဂိမ်းကစားဖို့ရန် I find phone in order to play game ဂိမ်းကစားဖို့ဖုန်းဝယ်တယ်ရှေ့မှာဆက်တဲ့တောင်းရှိမှာပေါ့ကဲ we learn English ငါတို့အင်္ဂလိပ်စာလေးရောလေ့ရတယ်ဟုတ်တယ်မလား we learn English to in order to improve our knowledge ပေါ့ငါတို့ knowledge တွေပါတော့တိုးတက်ဖို့ဟုတ်တယ်မလား to but one ဆို but one တွေနောက်လာလိုက်မယ်ကဲမင်းတို့သိတဲ့ but one တစ်ခုပြောကဲဥဒေသားလေးပြောစမ်းဘတ်1ဆိုတဲ့ဘတ်တစ်လုံးပြောကြည့်တယ်သိတာဘာဘတ်ရှိတော့ speak ဆိုတာ speak ပြောတယ်မလားကဲပြောဖို့ရန်လို့ငါပြောဖို့ရန်လို့ပဲပြောဘယ်လိုပြောမလို့ in order to speak ပြောကြည့်ပါ in order to speak ဆိုတာပြောဖို့ရန်ဟုတ်ပြီဘာကိုပြောဖို့ရန်လဲအင်္ဂလိပ်စကားကိုမလားအင်္ဂလိပ်စကားကိုပြောပဲဆိုနောက်က အင်္ဂလိပ်လေးထည့်မယ် object လေးထည့်မယ် in order to speak English ပြောကြည့်ပါဘာပြောတော့အင်္ဂလိပ်စာကိုပြောဖို့ရန်တော့အင်္ဂလိပ်စာလို့မပြောနဲ့ဒါကြောင့်အင်္ဂလိပ်စကားပေါ့အင်္ဂလိပ်စကားကိုပြောဖို့ရန်ဒါပါတော့ we are learning English ဒါကစနက်ရိုးရိုးစနက်ရှေ့မှာတစ်ကြောင်းထားတာဒီ reason ဒီစနက် main စနက်နဲ့သူကပေါင်းမှရမှာ we are learning English ဆိုတော့ငါတို့ကအင်္ဂလိပ်စာကိုလေ့လာနေတယ် in order to နဲ့ပေါင်းမယ်ဘာကြောင့်လေ့လာလဲဆိုတော့ reason နဲ့ပြန်ပေါင်းအောင်မယ် we are learning English in order to speak English အင်္ဂလိပ်စကားပြောဖို့ရန်ငါတို့ကအင်္ဂလိပ်စာကိုလေ့လာနေတယ်ဘာပေါ့လား we are in the class ပြောဒါရှင်းတဲ့ we ဆိုတာ subject are ဆိုတာ verb in the class ဆိုတာအတန်းထဲမှာ we are in the class ဆိုတာဘာပြောတော့ငါတို့ကအတန်းထဲမှာရှိတယ်ဘာရေးတာတော့ subject ရဲ့ verb ရဲ့ play ရှင်းရှင်းလေးပဲ we are in the class သိပါပြီကဲငါတို့အင်္ဂလိပ်စကားပြောဖို့ရန်ငါတို့အတန်းထဲမှာရှိနေတယ်ဆိုတော့နောက်က reason လေးထည့်လိုက်ဘယ်လိုပြမလို့in order to speak English ဒီကနှစ်ကြောင်းပေါင်းပြောနှစ်ခုပေါင်းပြော we are in the class to in order to speak English ဒါကတကယ်ကြတော့ဒီဘက်ကဝါကြတစ်ကြောင်းမဟုတ်ဝါကြနှစ်ကြောင်းပေါင်းတယ်လို့ပြောတာမဟုတ်ဘူး sorry ရှေ့ကတော့ဝါကြပေါ့နောက်ကတော့ phrase ပေါ့စကားစုတွေနော်စကားစုတွေအားကြောင့်မို့ဒီဘက်ပြောတာက reason အကြောင်းပြချက်ရေးပုံလေးတွေဒီလိုပြောပြရနော်ဒီနေ့ sorry နိုင်ဘယ်လောက်ရှိပါလဲခုနကပြောတော့မယ်ဆိုတော့မနေ့ကမှပဲဒီလိုဆက်ပြီးတော့ပြီးဆက်ပြီးတော့တခြားသွားမယ်နော်ကဲအဲ့ဆိုတော့ that's all for today ပါဗျာ see you tomorrow ပါ